ကြိုးစားအားထုတ်မှုဝရိယနဲ့အတူတူတရားစကားကိုပြောမယ်လို့စဉ်းစားထားပါတယ်ဝရိယကထာပေါ့နော်တရားဘာဝနာလို့ဆိုတာတန်ဖိုးကြီးမားသလောက်အကျိုးရလတ်များပြားသလောက်လောက်ရတာလည်းပဲအလွန်တရားမှခက်ခဲနဲ့နေတဲ့သဘောရှိပါတယ်တော်ရုံတန်ရုံလုံးလဝရိယစွဲနဲ့တော့ထွန်းထွန်းပေါက်ပေါက်ဖြစ်ဖို့ဆိုတာမလွယ်ဘူးပေါ့နော်ဝရိယကြီးမားကြတဲ့ပုဂ္ဂိုလ်များဇွဲလုံးလထက်တန်ကြတဲ့ပုဂ္ဂိုလ်များသာလျှင်တရားဘာဝနာလုပ်ငန်းမှာတော့ထွန်းထွန်းပေါက်ပေါက်ခရီးရောက်နိုင်ကြတာဒါကြောင့်မိမိခန္ဓာမှာဖြစ်ပေါ်နေတဲ့ဒီယုတ်ဒီနံဒီသဘာဝတရားတွေရဲ့အနိစ္စဒုက္ခအနတ္တလက္ခဏာရေသုံးပါဒါကိုမှန်မှန်ကန်ကန်သိဖို့မြင်ဖို့နားလည်ဖို့နောက်ဆုံးသစ္စာ၄ပါးအမှန်တရားကြီးတွေကိုထွန်းပေါက်ပြီးတော့သိနိုင်မြင်နိုင်ဖို့ဆိုတာတလဇံဖြစ်ပေါ်နေတဲ့ရုံနံရဲ့ပုံမှာတတိဆိုတဲ့အောက်မေ့မှုအမှတ်ရမှုကိုတလဇံထားနိုင်ဖို့လိုတယ်။အဲ့ဒီတတိကိုတလဇံထားနိုင်ဖို့ဆိုတာလည်းပဲဝရိယနဲ့ကြိုးစားအထုံမှသာလည်းဖြစ်နိုင်တာပါ။ဝရိယမရှိဘဲနဲ့မကြိုးစားဘဲနဲ့တတိကအလို့လျောက်ဖြစ်လာတဲ့သဘောမရှိဘူးဆိုတာကိုလည်းပဲယောဂီများကိုတွေ့အနေထားအနေနဲ့ကောင်းကောင်းနားလည်ထားကြတယ်ပေါ့နော်။တဝရိယဟာတရားဘောနာလုပ်ငန်းမှာလောက်ထိအရေးပါလဲဆိုတာလေးကိုအားလုံးနားလည်ထားကြတယ်။ဒါကြောင့်အဲ့ဒီဝရိယကိုထက်ထက်တန်တန်ထားနိုင်ဖို့အတွက်ဝရိယရှိဖို့တွန်းအားပေးတဲ့စကားကိုပြောဖို့လိုအပ်တယ်လို့ထင်ပါတယ်နော်။ဒါကြောင့်ဝရိယရှိအောင်ဘယ်လိုလုပ်မလဲဆိုတာလေးကိုဒီကနေ့ညဦးစားပေးပြီးတော့ပြောပါ။ဦးဇင်းတို့မဟာသတိပဋ္ဌာနသုတ်တန်ကြီးမှာသတိပဋ္ဌာန်တရား၄ပါးဟောထားတဲ့အနက်ကလေးခုမြောက်ခေါ်တာကဓမ္မနုပ္ပတနာသတိပဋ္ဌာန်ဟုတ်လားအဲ့ဒီဓမ္မနုပ္ပတနာသတိပဋ္ဌာန်ထဲမှာဘိုးရှင်ကပပဆိုတာပါတယ်ဘိုးရှင်ခုနှစ်ပါးနဲ့ပတ်သက်ပြီးတော့ရှုမှတ်ဆင်ခြင်ဖို့မြတ်စွာဘုရားသင်ပေးထားတဲ့အပိုင်းပေါ့နော်အဲ့ဒါဘိုးရှင်တရားဆိုတာလည်းပေးတဲ့လို့အလုံးနားလည်ထားတယ်ဘောဓိအင်ကဘိုးရှင်ကဘောဓိသစ္စာ၄ပါးကိုထွန်းပေါက်ပြီးတော့သိတဲ့မဲ့ဉဏ်ရဲ့အင်ကရကြောင်းအစီအပိုင်းအကြောင်းအရာအင်္ဂါအချက်လက်များဒါကိုဘောဓိအင်္ဂါဘုဇင်ကအဲ့ဒီဘုဇင်တရားကဘယ်နှပါးရှိတယ်လို့ကြားဖူးထားတော့ဆိုတော့ခုနှစ်ပါးရှိတယ်လို့ကြားဖူးထားတယ်နော်တတိတံဘောဇင်ဓမ္မဝိစယတံဘောဇင်ဝိရိယတံဘောဇင်ပီတိတံဘောဇင်ပတ္တတိတံဘောဇင်တမာတိတံဘောဇင်ဥပေက္ခတံဘောဇင်လို့ဘုဇင်ခုနှစ်ပါးအဲ့ဒါဦးဇင်တို့အဲ့ဒီဘုဇင်ခုနှစ်ပါးနဲ့ပတ်သက်ပြီးတော့ရှုမှတ်ဆင်ခြင်ဖို့မြတ်စွာဘုရားသင်ကြားပေးတဲ့အဲ့ဒီဘုဇင်ကပပကိုဖွင့်ဆိုတဲ့ဒီမဟာသတိပဋ္ဌာနသုတ်တန်ကြီးရဲ့အဖွင့်အဋ္ဌကထာမှာဒီမြင့်မြတ်တဲ့တန်ရှင်းစင်ကြယ်တဲ့ဘုဇင်တရားတွေကိုမိမိတန်တာမှာညံ့ညံ့ဆာဆာကြီးကြီးမားမားဖြစ်လာအောင်ဘယ်လိုလုပ်ရမလဲဆိုတဲ့ဘုဇင်တရားတွေဖြစ်ခြင်းရဲ့အကြောင်းတရားလေးတွေကိုအဲ့ဒီမှာဖွင့်ပြထားတာတွေ့ရတယ်ဒဝရိယဆိုတာကလည်းပဲဘုဇင်တရားခုနှစ်ပါးထဲမှာတပါးအပါဝင်ပေါ့နော်တတိဆွဲဆွဲမြဲမြဲရှိနေဖို့တတိကောင်းဖို့အတွက်ဘယ်လိုအကြောင်းတရားတွေနဲ့ပြည့်စုံရမလဲဓမ္မဝိဇ္ဇာဆိုတဲ့ပညာထက်သန်ဖို့အတွက်ဘယ်လိုအကြောင်းတရားတွေနဲ့ပြည့်စုံရမလဲဝရိယဆိုတဲ့ကြိုးစားအထုံးမှုလုံလဝရိယနဲ့ပြည့်စုံဖို့အတွက်ဘယ်လိုအကြောင်းတရားတွေနဲ့ပြည့်စုံရမလဲဆိုတာကိုမြတ်စွာဘုရားရဲ့အလိုတော်ကြားတက္ကရာဆရာကြီးဖွင့်ပြထားတာရှိတယ်အဲ့ဒါကိုပဲဦးဇင်းတို့ဒီကနေ့အခြေခံပြီးတော့ပြောပါမယ်။ဝရိယများလာအောင်ဝရိယထက်သန်လာအောင်ဘယ်လိုလုပ်ရမလဲဆိုတဲ့နည်းလမ်းလေးပေါ့နော်။တော့ဝရိယဆိုတာရဲ့အဓိပ္ပာယ်လည်းပေးသလိုအလုံးနားလည်ပေးသား။မဖြစ်သေးတဲ့အကုသိုလ်တရားတွေမဖြစ်အောင်ကြိုးစားခြင်းဖြစ်ပြီးဖြစ်စေအကုသိုလ်တရားများကိုတော့ရပ်တန့်နေအောင်ဖိရှားနေအောင်ကြိုးစားခြင်းမဖြစ်သေးတဲ့ကုသိုလ်ကောင်းမှုတွေဖြစ်အောင်ကြိုးစားခြင်းဖြစ်ပြီးသားကုသိုလ်ကောင်းမှုများကိုတိုးတက်များပြားလာအောင်ကြိုးစားခြင်းဆိုပြီးတော့ပပဒါလုံးလဝရိယကိုပဲဒီနေရာမှာဝရိယလို့ဆိုလို့တာအဲ့ဒါဒကာရမတို့ကမိမိရဲ့ခန္ဓာမှာဖြစ်ပေါ်နေတဲ့သဘာဝတရားတွေရဲ့ပုံမှာတတိတစ်ချက်ထားလိုက်တိုင်းထားလိုက်တိုင်းအဲ့ဒီတတိနဲ့တွဲပြီးတော့ပါလဲဝရိယပါတယ်နော်အဲ့ဒီဝရိယကဘယ်လိုဝရိယမျိုးတော့နော်အကုသိုလ်မဖြစ်အောင်ကြိုးစားတဲ့ဝရိယဖြစ်နေတယ်နော်အကုသိုလ်တရားတွေကိုပယ်ရှားဖို့ကြိုးစားတဲ့ဝိရိယလည်းဖြစ်နေတယ်လို့မဆိုနိုင်ဘူးလားအကုသိုလ်ကောင်းမှုတွေဖြစ်အောင်ကြိုးစားတဲ့ဝိရိယဖြစ်နေတယ်ကုသိုလ်ကောင်းမှုတွေတိုးပွားအောင်ကြိုးစားတဲ့ဝိရိယလည်းဖြစ်နေတယ်ဒါကြောင့်သတိတစ်ချက်ထားလိုက်တိုင်းထားလိုက်တိုင်းသဗ္ဗပဒံလုံးလဝိရိယက
မြင့်မြတ်စွာဖြစ်ပေါ်နေတယ်ဆိုတာကိုလည်းနားလည်ဖို့မလိုဘူးလားလိုတယ်ဒါဝရိယကိုတိုးပွားအောင်ကြိုးစားရမယ်ဆိုတာအဲ့ဒီလိုမျိုးအကုသိုလ်ကိုဖျက်ရှားဖို့ကုသိုလ်ကောင်းဖို့တိုးပွားဖို့ကြိုးစားတဲ့ဝရိယကိုတိုးပွားအောင်လို့ဆိုလိုတာကျန်တဲ့ဝရိယတွေကိုဆိုလိုတာမဟုတ်နော်ဒါကဝရိယရဲ့အဓိပ္ပာယ်လေးကိုအကျဉ်းချုပ်ပြောတာပေါ့အဲ့တော့အဲ့ဒီဝရိယကိုမိမိတဏ္ဍာမှာထက်ထက
အဓိကကယဟန်တန်ဃာတွေကိုပြောထားတာဖြစ်တဲ့အတွက်ကြောင့်နောက်တစ်ချို့ဝရိယတုပ်ပွားကြောင့်တရားတွေကယဟန်တန်ဃာတော်တွေနဲ့ထိုက်ရိုက်ပတ်သက်တယ်ပေါ့ဒါပေမဲ့တွေ့ဝိုက်ပြီးတော့လည်းပဲဒကာရမတို့နဲ့နောက်ပတ်သက်မှုဆက်ဆက်မှုရှိတယ်ဆိုတဲ့အတွေးနဲ့တွေးမယ်ဆိုရင်လည်းပဲတွေးလို့တော့ရတယ်ပေါ့အဲ့ဒါလေးကိုပြည့်သက်ပေါင်းသူတော်ဘောင်းတို့ဘဝမှာလက်တွေ့ချပြီးတော့ကျင့်သုံးက
ော့အပါယပယပစ္စဝကနာအပေပေးကိုစဉ်းစားဆင်ခြင်ခြင်းတဲ့ဟုတ်လားငရေတလိစံပြိတာအတုရကေလို့အစင်ရဒုက္ခတွေဖြစ်ပေါ်ပြီးတော့နေတဲ့ဒုက္ခကြီးလာတဲ့ဘုံဘဝတွေမရှိဘူးလားရှိတယ်အဲ့ဒီအပေဒုက္ခကိုစဉ်းစားဆင်ခြင်ခြင်းဟာအကုသိုလ်တရားတွေကိုရှောင်ကျင်ဖို့အကုသိုလ်တရားတွေကိုပယ်ရှားဖို့ကုသိုလ်တရားတွေတွပွားဖို့ကုသိုလ်တရားတွေဖြစ်ပွားဖို့အတွက်နောက်ထက်တန်တဲ့လုံလဝရိယကိုဖြစ်ပေါ်စေတယ်လို့ဆိုပါတယ်ဟုတ်လားဒါကြောင့်ငရေဒုက္ခကိုစဉ်းစားရမယ်တဲ့အဲ့ဒါဦးဇင်းတို့အဲ့ဒီတက္ကရာထဲမှာဘယ်လိုစဉ်းစားရမလဲမစဉ်းစားဘုံစဉ်းစားနည်းလေးကိုပါပြောထားတယ်ငါတဲ့အခုချိန်မှာမြင့်မြတ်တဲ့ဝရိယထားလို့ရတယ်ရတော့လေးမှထားလိုက်ပါတကယ်လို့ငါငရဲကြသွားမယ်ငါငရဲရောက်နေမယ်ရွှေရံအလွန်ပူလောင်ဆင်းရဲတဲ့ဒီငရဲပြည်မှာငရဲဒုက္ခကိုခံရင်းနဲ့ငါဟာဒီမြင့်မြတ်တဲ့လုံလဝရိယကိုဘယ်လိုမှငါမထားနိုင်မှာမဟုတ်ဘူးတဲ့အဲ့ဒီချိန်မှာဝရိယထားခြင်းမလဲဆိုလို့တောင်းထားလို့မရဘူးပေါ့နောက်ဒီလောက်ကြီးဆင်းရဲနေတဲ့နေရာမှာအကုသိုလ်တွေမဖြစ်ဖို့ကုသိုလ်တွေဖြစ်ဖို့ဆိုတဲ့ကြိုးစားတဲ့ဝရိယမျိုးဖြစ်ခွင့်ရပါမလားစဉ်းစားကြည့်နော်ဒါကြောင့်ဝရိယထားလို့ရာတုံးလေးမှာထားလိုက်ပါဆိုတာလေးကိုအဓိကတွေးကြည့်ရပါ။နောက်ဦးဇင်းတို့ဟောတလိဆန်ဖြစ်နေတယ်။ဟောတလိဆန်နေဆိုလို့ရှိရင်လည်းပဲဟောအင်ညာမင်ညာခါရန်တိဆိုတဲ့အတိုင်းဟောတလိဆန်ဘုံဘဝဆိုတာနိုင်ရာစာလောကကြီးပါ။ဟုတ်လား။တလိဆန်နေရဲ့အနေအထားကိုအများကြီးစဉ်းစားကြည့်သင့်တယ်။အဲ့ဒီလိုမျိုးဆင်းရဲလာတဲ့ဒုက္ခကြီးလာတဲ့ဘဝကိုရောက်နေပြီဆိုလို့ရှိရင်လည်းပဲတတိမြင့်မြတ်တဲ့ဟောကြိုးစားအထုံးမှုဝရိယကိုဖြစ်အောင်လုပ်လို့ရပါမလား။မရဘူးဒါကြောင့်လှုပ်လို့ရာတုံးလေးမှာလှုပ်မယ်လို့ဒီလိုစဉ်းစားရမယ်နောက်ပြီးတော့ပိဋကဘုံသားပိဋကဘဝအတုရကေဘဝအလွန်ဆင်းရဲလာတဲ့ဇာလမုံငမမှုအလိုမပြည့်မှုတွေနဲ့ပဲအချိန်ကုန်နေရတဲ့ကံကပြစ်ချလို့ရသွားတဲ့ဒီဘဝဒီခန္ဓာဇိုးမျိုးရနေပြီဆိုရင်လည်းပဲဒီမြင့်မြတ်တဲ့လုပ်ငန်းစဉ်ကိုလုံနိုင်ဖို့ဆိုတာဘယ်လိုမှမဖြစ်နိုင်ဘူးအဲ့ဒီအချိန်မှာလုံလဝရိယစိုက်ထုတ်ခြင်းမာတယ်ဆိုလို့တောင်စိုက်ထုတ်လို့မရဘူးဒါကြောင့်ဒီဘဝလေးမှာကိုယ်မှာအတိဉာဏ်လည်းရှိတယ်အခန္ဓာကိုယ်ကလည်းပဲစိတ်တက်ခွန်အားယုတ်ခွန်အားအားလုံးအရင်သင့်အနေထားလေးရှိနေတဲ့အချိန်မှာဒီမြင့်မြတ်တဲ့ကြိုးစားအထုံးမှုဝရိယကိုမြင့်တင်လိုက်ဖို့မလိုဘူးလားဗျာလိုတယ်ဒါကြောင့်အပေလေးပုံကိုစဉ်းစားဆင်ခြင်ပြီးတော့လည်းပဲကိုယ့်ရဲ့လုံလဝရိယကိုထက်သန်အောင်ကြိုးစားရမယ်တဲ့လက်တရားရဲ့ဏိကုံးပိုင်းမှာဒီအပေပုံရဲ့အကြောင်းကိုနည်းနည်းလေးဦးဇင်းတို့ပြောပါမယ်ခုလောလောဆယ်တော့လုံလဝရိယတို့ဘွားကြောင့်၁၁မျိုးကိုစုံအောင်ပြောလိုက်မယ်ပေါ့နော်ခုနံပါတ်၁လုံလဝရိယတို့ဘွားကြောင့်ကအပေဘေးကိုစဉ်းစားဆင်ခြင်ခြင်းအပါယဘေယပစ္စဝကနာနော်နောက်နံပါတ်၂လုံလဝရိယတို့ဘွားခြင်းရဲ့အကြောင်းကဘာပြောထားတုံးဆိုတော့အာနိတန်တဓတဝိတာလုံလဝရိယရဲ့အကျိုးအာနိသင်ကိုမြင်အောင်ကြည့်ပြီးတော့လည်းပဲလုံလဝရိယကိုထက်သန်အောင်ကြိုးစားရမယ်ဆိုလိုတာကဝရိယရဲ့စွမ်းရည်တတိဝရိယကြောင့်ဖြစ်ပေါ်လာမယ်အကျိုးကျေးဇူးတွေကိုစဉ်းစားဆင်ခြင်မယ်ဆိုလို့ရှိရင်လည်းပဲမြင်တတ်မယ်ဆိုလို့ရှိရင်လည်းပဲဝရိယထက်သန်လာနိုင်တယ်ပေါ့ဒီနေ့မှဦးဇင်းတို့ဝရိယရဲ့အကျိုးကျေးဇူးကိုဘယ်လိုစဉ်းစားဆင်ခြင်ရမလဲဆိုတာကိုအဲ့ဒီအဖွင့်အထကရာထဲမှာအချင်းချုပ်ကလေးတော့ပြထားတာတွေ့ရတယ်ဘာပြထားတုံးဆိုတော့ဝရိယရှိမှသာလေမြင့်မြတ်ဆုံးဖြစ်တဲ့မလေးပါဖူလေးပါနိဗ္ဗာန်ဆိုတဲ့လောကုတ္တရာတရားတွေကိုရနိုင်တာတဲ့ဝရိယကင်းပြီးတော့ပြင်းနေတဲ့ပုဂ္ဂိုလ်အတွက်အဲ့ဒီမဉ္ဇဏ်ဖူဉ္ဇဏ်နိဗ္ဗာန်ဆိုတဲ့အလွန်မြင့်မြတ်တဲ့သုရကောင်းတရားတွေကို
ဝရိယမရှိရင်ငါသည်အမြင့်မြတ်ဆုံးအကျိုးကျေးဇူးနဲ့လွဲချော်ရလိမ့်မယ်ဝရိယရှိမှသာလဲအမြင့်မြတ်ဆုံးသောအကျိုးကျေးဇူးနဲ့ငါပြည့်စုံလိမ့်မယ်လို့ဝရိယရဲ့ကောင်းကျိုးချမ်းသာကိုဖြစ်စေနိုင်တဲ့အနေထားကိုအဲ့ဒါလို့အထွတ်အထိပ်တက်ပြီးတော့စဉ်းစားဆင်ခြင်ရင်းနဲ့လဲပဲမိမိရဲ့လုံလောက်ဝရိယကိုမြင့်တင်ရမယ်ပေါ့အဲ့ဒီနေရာမှာဦးဇင်းတို့ရှိရွှေပြီးတော့ပြောချင်တာလေးတစ
ဝရိယရှိခြင်းရဲ့အကျိုးကျေးဇူးဝရိယမရှိခြင်းရဲ့အပြစ်အနာစာ။ဒါမြတ်စွာဘုရားပြောပြကုန်လေ။အလွန်မလည်းပဲလက်တွေ့ကြပြီးတော့အလွန်မထိမိတယ်လို့ဦးဇင်းတို့ထင်ပါတယ်။ဒုက္ခံဘိက္ခဝေကုတိတော်ဝိရတိဟောကိနောပပကေဟိအကုသလေဟိဓမေဟိမဟာတင်္စသရထံပရိဟာပိတိ။နော်ပြင်းရည်ခြင်းရဲ့အပြစ်ကိုအရင်စပြောတယ်။ဝရိယကင်းပြီးတော့ ခပ်ပြင်းပြင်းခပ်ပြင်းပြင်းနေမယ်ဆိုလို့ရှိရင်တော့တဲ့အဲ့ဒီပုဂ္ဂိုလ်ဟာဒုက္ခဝိရတိစဉ်းစဉ်းရဲနေရလိမ့်မယ်တဲ့ဘာဖြစ်လို့တုံးဆိုတော့ဟောကိန်တော့ပါပကေဟိအကုသလေဟိဓမေဟိယုံညံ့နဲ့ပူလောင်တဲ့အကုသို့တရားတွေနဲ့သူ့ရဲ့စိတ်ဟာရောမြောနေတဲ့အတွက်ကြောင့်ဝရိယမရှိတဲ့အခိုက်အတန့်မှာအဲ့ဒီတရားဝါရဲ့စိတ်ဒီစဉ်းရဲနေတယ်တဲ့ဒါကတရားဘာဝနာအားထုတ်နေကြတဲ
ပေါ်နေတဲ့သဘာဝတရားတွေရဲ့ပုံမှာသတိမထားဘဲနဲ့နေတိုင်းနေတိုင်းဒကာသမားတို့အင်းတို့ရဲ့စိတ်ဟာသတိကင်းနေပြီဆိုတာနဲ့ဝိရိယလည်းကင်းနေပြီအဲ့ဒီဝိရိယတွေသတိတွေကင်းနေပြီဆိုတာနဲ့စိတ်ကနော်ယုံညံ့တဲ့ပူလောင်တဲ့အကုသိုလ်တရားတမျိုးမျိုးနဲ့တော့သူကမပါလို့သွားမှာတော့ပေါင်းသွားမှာပဲရှင်းသွားမှာပဲဟုတ်လားဒါပေမဲ့မြတ်စွာဘုရားကဟောကိန်တော့ပပကေဟိအကုသလေဟိဓမေဟိပပကေဟိယုံညံ
ဒီလုံလဝရိယကင်းနေတဲ့အချိန်မှာအဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ဟာရောပြွန်းသွားတယ်တဲ့စိတ်ကဘာနဲ့ရောသွားတော့ကိလေသာတွေအကုသိုလ်တွေနဲ့ရောသွားတယ်တဲ့ဒါကြောင့်ဝရိယမရှိတဲ့အချိန်မှာအဲ့ဒီပုဂ္ဂိုလ်ဟာဒုက္ခဝိရတိတဲ့ဆင်းရဲကြီးနေနေရတယ်တဲ့ဒါကတတိကလေးထားပြီးတော့ညီညီချမ်းချမ်းနေရတဲ့အနေထားမျိုးလေးနဲ့နှိုင်းရှင်လိုက်မှသိနိုင်တာနော်သတိရှိတဲ့အချိန်မှာကိုယ့်
ဒါပါလဲဆိုတော့ဝရိယနဲ့နော်တတိကိုထူထောင်လိုက်လို့ရရှိလာတဲ့အကျိုးပေါ့ဟုတ်လားအဲ့တော့ဝရိယနဲ့တတိကိုမထူထောင်ဘူးဆိုရင်အဲ့ဒီအကျိုးနဲ့ဆန့်ကျင်ဘက်ပဲရမှာပေါ့အဲ့ဒီလိုမျိုးညင်အေးမှုမြင့်မြတ်မှုကျင့်တဲ့ဆရာကောင်းတဲ့အနေထားဆိုတာဝရိယမရှိတဲ့အချိန်မှာရနိုင်မှာမလားမရနိုင်ဘူးအဲ့ဒါဆင်းရဲနေခြင်းပဲလို့မဆိုနိုင်ဘူးလားနော်မချမ်းသာဘူးဆိုတော့ဆင်းရဲနေတယ
ဟောကိနောဘဂေဟိအကုသလေဟိဓမေဟိမဟံတင်္စတတ္တံပရိဟဘေတိအလွန်ကြီးကျယ်မြင့်မြတ်တဲ့ကိုကျိုးစီဝါအစစ်ဖြစ်တဲ့ကောင်းကျိုးချမ်းသာနဲ့လေပဲလွဲကျော်ရလိမ့်မယ်တဲ့ဝိရိယမရှိတဲ့လူကနော်မဟံတင်္စတတ္တံပရိဟဘေတိမဟံတင်္စဆိုတာဘာလို့အလွန်ကြီးကျယ်တဲ့တတ္တံတတ္တံဆိုတာကိုယ့်ရဲ့အကျိုးစီဝါအကြီးကျယ်တဲ့ကိုယ့်ရဲ့အကျိုးစီဝါနဲ့ ပရိဟပတိဆုံးရှုံးရလိမ့်မယ်ဆုတ်ရုပ်ရလိမ့်မယ်ပျက်စီးရလိမ့်မယ်တဲ့တကြီးကျယ်တဲ့ကိုယ့်ရဲ့အကျိုးစီးပွားဆိုတာဘာပြောတာတော့မဉဏ်ဖုန်ဉဏ်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ခြင်းကိုပြောတာပါနောက်ကျန်တဲ့အကျိုးစီးပွားတွေဆိုတာကတော့မပညာမျက်လုံးနဲ့ကြည့်မယ်ဆိုရင်ဘာပဲရရဘာပဲဖြစ်ဖြစ်အနေအဆမီးလောင်နာကိုခံရပြီးတော့ဒီလိုနဲ့ပဲအပြီးသွားရမယ်ဘာမှအဖတ
Iban chanda wo miamo piu piro doka nyinya de ni ta di da le. Simane, kujo siwa. Era di ben le chiche de kujo siwa lo tiro mia swa pe hora. Ara luna wo riya kien piro pien de me sulu shieno. Eri simane kujo siwa ne pa pien maro. Lue cho to ali me de. Taka wo jindo. Dunia tata wala to dama piu ta de sike ya de po. Mien ne je eri po ko ye siha. Aku do ri ne jo ni de dwe jang. Sini ye je ni ya le me. အလွန်ကြီးကျယ်တဲ့ကိုကျိုးစီပွားဆိုတဲ့မဉ္ဇဉ်ပူညံ့တဲ့လည်းပဲလွဲချော်ရလိမ့်မယ်တဲ့အဲ့ဒါလို့ဆိုလို့ရှိရင်ဝရိယရဲ့အကျိုးအာတိသင်ဟာစံကျင်ဘက်အနေနဲ့ပေါ်လွင်ထင်ရှားမလားဟုတ်လားပေါ်လွင်ထင်ရှားလာတယ်အဲ့ဒါကိုလည်းမြတ်စွာဘုရားကဟောတာပါပဲအာဒဋ္ဌဝရိယနာခေါ်ဘိက္ခွေဒုက္ခဝိရတိပဝိဝေထောပပကေဟိအကုသလေဟိဓမ္မေဟိမဟာတင်္ဆသရထံပရိပူရိတိယဟန်တို့တဲ့
ြင်းထန်တဲ့ကြိုးစားအထုံးမှုလုံလဝရိယနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာဒုက္ခဝိရတိချမ်းချမ်းသာသာနေရလိမ့်မယ်။ဘာကြောင့်လို့ပါပကေဟိအကုသလေဟိဓမေဟိယုံညံ့တဲ့အကုသိုလ်တရားတွေနဲ့ပဝိဝိထောအဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ဟာကင်းကွာနေတဲ့အတွက်ကြောင့်အဲ့ဒီပုဂ္ဂိုလ်ဟာချမ်းချမ်းသာသာနေရလိမ့်မယ်တဲ့ဆိုလိုတာကနောက်သတိလေးဖြစ်ပေါ်အောင်ဝရိယနဲ့ကြိုးစားနေတဲ့ခိုက်တက်မှာနောက်တက္ကသမတို့အရှင်တို့အဲ့ဒီဝရိယရှိတဲ့ပုဂ္ဂိုလ်ရဲ့စိတ်ကလေးကဘာတွေနဲ့ကင်းကွာနေတယ်အကုသိုလ်တွေနဲ့ကင်းကွာနေတယ်ယုံညံ့မှုတွေနဲ့ကင်းကွာနေတယ်ဒါကြောင့်သတိထားတိုင်းဆိုတော့ကလည်းဦးဇင်းတို့ပြောပါတယ်ဟုတ်လားသတိတစ်ချက်ထားလိုက်တိုင်းအဲ့ဒီအချိန်မှာအကုသိုလ်ဝင်လို့မရဘူးအကုသိုလ်အဲ့ဒီအချိန်မှာမရှိဘူးဒါကိုထပ်ခါထပ်ခါမပြောဘူးလားပြောတယ်နော်အကုသိုလ်မရှိတဲ့အချိန်မှာအဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ဟာမဖြစ်တော့အေးချမ်းတာဟောတက်တာတာပေါ့နော်တကယ်တမ်းကမအေးချမ်းအောင်ရှုံ့မြိုက်နေတာကဒီအကုသိုလ်တရားပဲနော်မတက်တာအောင်နှိပ်စက်နေတာပင်ပန်းအောင်လှုပ်နေတာကဘာလဲဒီအကုသိုလ်တရားပဲဒါကြောင့်မြတ်စွာဘုရားကဝရိယရှိတဲ့ပုဂ္ဂိုလ်ဟာချမ်းချမ်းသာသာနေရလိမ့်မယ်တဲ့အကျိုးသင့်အကြောင်းသင့်အလွန်ပြောတော်မူတတ်တဲ့မြတ်စွာဘုရားပေါ့နော်ဝရိယရှိတဲ့လူဟာချမ်းချမ်းသာသာနေရလိမ့်မယ်ဘာကြောင့်လို့သူ့ရဲ့စိတ်ဟာအကုသိုလ်တရားတွေနဲ့ကင်းကွာနေလို့ဒါတင်လားမကဘူးမဟာတင်စတရတံပရိပူရတိနော်အလွန်ကြီးကျယ်တဲ့ကိုကျိုးစည်းဝါလို့ဆိုတဲ့မဲညံပူညံဆိုတဲ့စစ်မှန်တဲ့ကျိုးစည်းဝါနဲ့လည်းပဲပြည့်စုံရလိမ့်မယ်တဲ့ဝရိယရှိတဲ့ပုဂ္ဂိုလ်ဟုတ်လားဒါကြောင့်ဦးဇင်းတို့ပေးသက်ပေါင်းသူတော်ကောင်းတို့လုံလဝရိယထက်တန်ဖို့အတွက်နော်ဒုတိယမြောက်ကြိုးစားအထောက်ရမယ့်နိလန်တနည်းအားဖြင့်ဤဆောင်ရမယ့်အကြောင်းတရားကပါတော့ဝရိယရဲ့အကျိုးအာနိသင်ကိုသိမြင်နာလေပြီးတော့ဒါကိုစင်ញင်ခြင်းနှလုံးသွင်းခြင်းပေါ့ဟုတ်လားခုနှစ်ခုရှိသွားတယ်ခုနှစ်ခုရှိသွားတယ်ဟုတ်လားနောက်သုံးခုမြောက်ပါပြောတော့သုံးခုမြောက်ပြောထားတဲ့ဝရိယတို့ဘွားကြောင့်တရားကတော့ဂမနဝီတိပစ္စဝကနာနော်ကမနဝီတိသွားရလမ်းကြောင်းပိစ္ဆဝခန္ဓာဆင်ញင်တာသွားရလမ်းကြောင်းကိုဆင်ញင်တာတဲ့သွားရလမ်းကြောင်းဆင်ញင်တယ်ဆိုတာဘာပြောတာတော့နော်သွားရလမ်းကြောင်းဆင်ញင်တယ်ဆိုတာဒီဦးဇင်းတို့အခုတတိပဋ္ဌာန်ဘာဝနာလုပ်ငန်းစဉ်လို့ဆိုတဲ့နော်နိဗ္ဗာန်ချမ်းသာကိုရရှိဖို့နော်နောက်ဆုံးရည်မှန်းချက်ထားပြီးတော့စူးစမ်းနေတဲ့ဒီလုပ်ငန်းစဉ်ဟာနော်အလွန်မြင့်မြတ်တဲ့ပုဂ္ဂိုလ်ကြီးတွေနော်ဘုရားရဟန္တာရိယာသူတော်ကောင်းကြီးတွေသွားခဲ့တဲ့လမ်းကြောင်းအလွန်မြင့်မြတ်တဲ့လမ်းကြောင်းနော်ပြင်းကြီးတဲ့ပုံကိုယ်တွေနော်အစွမ်းအစာမရှိတဲ့ပုံကိုယ်တွေရှောက်လန်းနိုင်တဲ့လမ်းကြောင်းမဟုတ်ဒီလမ်းကြောင်းဟာမြင့်မြတ်တဲ့လူတွေနော်ရဲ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 လုံးဝကိုင်းမယ်ဆိုတဲ့အစွမ်းအစာရှိတဲ့ပုံကိုယ်တို့သာလည်းရှောက်လန်းနိုင်တဲ့လမ်းကြောင်းဒါကြောင့်ဒီလမ်းကြောင်းဟာနှိမ့်ကြတဲ့လမ်းကြောင်းမဟုတ်မြင့်မြတ်တဲ့လမ်းကြောင်းတနည်းအားဖြင့်လည်းပဲအမြင့်မြတ်ဆုံးသောနိဗ္ဗာန်ကိုရောက်စေတတ်တဲ့လမ်းကြောင်းဖြစ်တဲ့အတွက်ကြောင့်ဒီလမ်းကြောင်းဟာပါလေအလွန်မြင့်မြတ်တဲ့လမ်းကြောင်းအလွန်မြင့်မြတ်တဲ့လမ်းကြောင်းကိုအစွမ်းအစာမရှိတဲ့လူတွေရှောက်နိုင်မလားအရှောင်းနိုင်မှုတော့ဒါကြောင့်လမ်းကြောင်းရဲ့မြင့်မြတ်ပုံကိုစဉ်းစားဆင်ခြင်ပြီးတော့လေပဲဘာလို့ရမှာတော့ဝရိယကိုမြင့်တင်ရမေးတဲ့ဒီလောက်နဲ့တော့မရသေးဘူးဆိုတဲ့အတွေးကိုပြောတာနော်တော့ဒီလုပ်ငန်းကြီးကဒီလောက်နဲ့တော့မရသေးဘူးလို့ပြောနေတာကိုသဘောပေါက်ရလားဗျအေးဒါကြောင့်ဦးရှင်တို့တော့တတိယစဉ်းစားဆင်ခြင်ရမယ်အချက်တနည်းအားဖြင့်အကြောင်းတရားကမနဝီတိပိစ္ဆဝခန္ဓာနော်လမ်းကြောင်းကိုစဉ်းစားဆင်ခြင်ရမေးတဲ့ဟုတ်လားနောက်လေးခုမြောက်ပြောထားတဲ့အကြောင်းတရားဒါလည်းစိတ်ဝင်စားစရာကောင်းတာပဲယဟန်တော်တွေကိုအဓိကထားပြီးတော့ဟောတာဖြစ်တဲ့အတွက်ကြောင့်နော်ဒီအကြောင်းအရာလေးကတရားဓမ္မတို့အနေနဲ့တော့နော်ဆက်ဆက်မှုရှိအောင်နော်တွေးတဲ့ဖို့တော့လိုတာပေါ့။ဘာပြောထားတော့ပိဏ္ဍပါတာပစာယနတာနော်တရားဓမ္မတွေကလှူထားတဲ့စွမ်းကိုပူဇော်တဲ့အနေနဲ့နော်ဆိုလိုတာကနော်ငါကိုတရားဓမ္မတွေကလှူထားတဲ့စွမ်းဘာကြောင့်လှူထားတာတော့ဒါကိုစဉ်းစားပြီးတော့အဲ့ဒီစွမ်းကိုနော်သုံးဆောင်တဲ့နေရာမှာထိုက်တန်တဲ့ပုဂ္ဂိုလ်တယောက်ဖြစ်အောင်နော်ဒီလိုရည်ရွယ်ချက်နဲ့စွမ်းတုံးပူဇော်တယ်လို့ခေါ်တာပေါ့လေအဲ့ဒီလိုရည်ရွယ်ချက်နဲ့လည်းပဲဝရိယကိုမြင့်တင်နိုင်ရမယ်တဲ့ဒါကိုနည်းနည်းလေးဦးဇင်းတို့အသေးစိတ်ပြီးတော့ပြောကြည့်ပါဦးမယ်နော်လူတွေကယဟန်တွေကိုပစ္စည်းလေးပါးကိုလှူကြတယ်တန်းကြတယ်ဆိုတာနော်အဓိကကသူတို့ဘာလိုချင်လို့လှူကြတန်းကြတာတို့ကုသိုလ်ကောင်းမှုကိုလိုချင်လို့နော်ချမ်းသာဒုက္ခကိုလိုချင်လို့နော်မြင့်မြတ်တဲ့အလုပ်ကိုဒီလိုတွေလုပ်နေတာဒီပုဂ္ဂိုလ်တွေလုပ်နေတာဒါကိုအထောက်အကူကြည့်ပါစေဆိုတဲ့ဒီလိုစိတ်တတ်နဲ့လှူတာဟုတ်လားအဲ့ဒါကိုကအဲ့ဒီလှူထားတဲ့လှူဝဲဝတ္ထုနဲ့ထိုက်တန်တဲ့အလုပ်ကိုလုံမှသာလဲအဲ့ဒီလှူဝဲဝတ္ထုကကိုနဲ့ထိုက်တန်တယ်လို့မဆိုနိုင်ဘူးလားဆိုနိုင်နေနော်ဒါလည်းတော်တော်စဉ်းစားနေရတော့ကောင်းတယ်ဟုတ်လားအဲ့ဒါအဲ့ဒီတက္ကရာထဲမှာဖွင့်ပြထားတာလေးကနော်တက္ကရာမတွေကအပြစ်စီဥစ္စာတွေလိုချင်လို့လှူတာမဟုတ်ပါဘူးတဲ့ကိုနဲ့ဆွေမျိုးတို့လို့ပြီးတာလည်းမဟုတ်ဘူးတဲ့ဟုတ်လားဒ
တကယ်စင်စစ်သူတို့ဟာလူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာဆိုတဲ့ချမ်းသာကိုရခြင်းလို့သာလင်ဒီကုသိုလ်ကောင်းမှုကိုပြုကြတာအဲ့တော့ကိုကသူတို့လူချင်းတဲ့ချမ်းသာကိုပေးနိုင်တဲ့ကိုလားစဉ်းစားရမှာတကယ်လို့ကိုကလုံလဝရိယမရှိဘူးဘာမှမကြိုးစားဘူးဆိုရင်ဘာမှမကြိုးစားတဲ့ပုဂ္ဂိုလ်ဟာဘာအစွမ်းစားမှရှိမှာမဟုတ်ဘူးဟုတ်လားဘာအစွမ်းစားမှမရှိတဲ့ပုဂ္ဂိုလ်ကိုလှူထားတဲ့နော်အလူဝိထုနော်ဒီဒါနာကောင်းမှုကလည်းတိတ်ပြီးတော့ကောင်းကျိုးချမ်းသာဆိုတဲ့နော်အကျိုးကျေးဇူးကိုဖြစ်စေမှာမဟုတ်ဘူးဒါလည်းပေးသလိုနားလဲပါတယ်ဟုတ်လားဒါကြောင့်စွမ်းတုံပူဇော်တယ်ဆိုတာအဲ့ဒီအတိတ်ပဲဟုတ်လားအဲ့လိုဆိုရင်ယောဂီတို့အနေနဲ့နော်ဒီအချက်ကိုယောဂီတို့နဲ့နော်ဆက်ဆက်မှုပတ်သက်မှုရှိအောင်ဘယ်လိုစဉ်းစားမလို့ဟုတ်လားဘယ်လိုစဉ်းစားမလို့နော်ဟောခုယောဂီတို့လည်းပဲသူများလှူတဲ့စွန့်ကိုပဲစားကြတာပဲမဟုတ်လားဟောအဲ့လိုဆိုလို့ရှိရင်ဟိုနော်ဒါချင်းချောက်တာတော့မဟုတ်ဘူးနော်ကြောက်အောင်ပြောတာတော့မဟုတ်ဘူးသို့တော်လည်းပဲစဉ်းတော်စဉ်းစားတရားတော့မကောင်းဘူးလားကောင်းတယ်နော်ကိုကိုအော်ဒီလူတွေကနော်ရိတ်တာမှာအမြင့်မြတ်တဲ့အကျင့်ကိုကျင့်ဖို့လို့တော့လာကြတာဆိုတော့အားလုံးကတရားဘာဝနာအထုတ်တဲ့လူတွေဆိုလို့ရှိရင်အလွန်မှပြောရရင်ကြည်ညိုကြတယ်ပေါ့နော်လေးလေးလေးစားကြတယ်စိတ်ထဲကမျက်မျက်နှိုးနှိုးလည်းရှိတယ်ဟုတ်လားဒီအလုပ်ကိုလုပ်နိုင်တဲ့လူကလည်းအလွန်ရှားတာကိုဟုတ်လားအဲ့တော့သူတို့ရဲ့စိတ်ထဲကကိုယ့်ကိုတော့ကြည်ကြည်ပြူပြူတကယ့်ကိုပဲနော်ပေးခြင်းကမ်းခြင်းကြွေးခြင်းမွေးခြင်းဒီစိတ်တွေရှိတယ်ဟုတ်လားအဲ့တော့ကိုယ်လှုပ်ထားတဲ့နော်ကိုယ့်ရဲ့နော်အနေထားကအဲ့ဒါတွေနဲ့ထိုက်တန်ရလားဆိုတဲ့အတွေးမျိုးတွေးဖို့လိုတယ်ဆိုတာကိုပြောချင်တာပါပဲအဲ့လိုတွေးလိုက်မယ်ဆိုလို့ရှိရင်အော်ငါလုံးမဖြစ်မဲကြိုးစားမှဖြစ်မဲဆိုတဲ့အဖြေထွက်မလာဘူးလားထွက်လာတယ်ဒါကယောဂီတို့ ਨੇ နော်ပသက်မှုရှိအောင်ဦးဇင်းတို့ကပြောပြတာပါဟုတ်လားအဓိကကတော့နော်သာသနာဝန်ထမ်းရှင်ယန်းနေနဲ့နော်ဒီအချက်ကိုစဉ်းစားခြင်းကလည်းပဲအများကြီးလုံလဝရိယကိုထက်သန်သေးတယ်နော်ဦးဇင်းတို့ကျမ်းစာတွေထဲမှာပြောထားတဲ့ဝိထုကြောင့်လေးတစ်ခုရှိတယ်နော်အယမိတ်တမတိဆိုတာရှိတယ်အဲ့တော့တနည်းသူကစွန့်ငန်သွားတာအာမိနှစ်ယောက်ရှိတယ်အဲ့ဒီအိမ်ကအမြဲတမ်းသူ့ကိုတားလို့ချစ်တယ်အမြဲတမ်းသူ့ကိုစွန့်လောင်းတယ်အဲ့တော့တနည်းသူအဲ့ဒီအိမ်ရှိမှသူသွားပြီးတော့စွန့်ရက်တာသူရောက်နေမှမသိဘူးအဲ့ဒါမအေကြီးကမှားတယ်တဲ့သမီးကိုဟာသမီးအခုအမေအလုပ်သွားလို့မလို့မင်းရဲ့မောင်တော်ကြီးလာလို့ရှိရင်အဲ့ဒီမှာစီဦးထောပတ်နဲ့ကောင်းကောင်းချက်ထားတဲ့နော်စွန့်ဟင်းကိုလောင်းလိုက်ပါအမေဘို့တော့เนาะချင်းရီချင်းပတ်ကလေးနဲ့ကြံတဲ့ထမင်းကလေးနဲ့ဓာချန်ထားလိုက်ရင်ရပါပြီလို့ပြောတယ်ဟုတ်အဲ့ဒါကိုကြားတဲ့အခါကျတော့အကြီးအကျယ်တံဝေကရတယ်အော်ငါ့အတွက်ကျတော့မုံမုံမြက်မြက်ထားသူတို့အတွက်ဘာမှမစားမတော့ဖဲနဲ့ချွတ်ချန်ချွေးထားပြီးတော့ငါ့ကိုလှူကြတာအဲ့ဒါနဲ့စိတ်မကောင်းဖြစ်ပြီးတော့ဥမယ်လင်းလင်းပြောရင်စိတ်မကောင်းဖြစ်သွားတာပဲဟုတ်လားအဲ့ဒါအဲ့ဒီဟာကိုသူတို့မမြင်အောင်ပြန်သွားတာအကြောင်းကိုဒီဆုံးကောင်ကနော်ဒီလိုအနေထားမျိုးနဲ့ငါအလှမခံဘူးရင်းရဲတော့စိတ်ထားပါပဲမထင်မြင်ရစိတ်ထားကအသူစဉ်းစားတာလမ်းတစ်လျှောက်လုံးသူစဉ်းစားသွားတာကြည်စမ်းငါအတွက်မုံမုံမြက်မြက်သူတို့အတွက်တော့ဖြစ်တယ်လို့တဲ့ငါကအဲ့ဒါနဲ့ထိုက်တန်တဲ့ငါလားနော်အဲ့ဒါနဲ့ထိုက်တန်တဲ့ငါဖြစ်အောင်လုပ်မယ်အဲ့ဒါအာသောကုန်ခံရဟန္တာမဖြစ်မချင်းငါအဲ့ဒီဆွန်းကိုအလှမခံဘူးတဲ့အဲ့ဒီလိုရင်းရဲတော့စိတ်နဲ့အဲ့ဒါကြောင်းပြန်ကြွပြီးတော့တရားအထုတ်တာငါကလည်းပဲအလွန်မြင့်မြင့်မြက်မြက်နေထားတဲ့ပုံကိုဖြစ်တဲ့အတွက်ကြောင့်ရဟန္တာဖြစ်တယ်လို့ဆိုတယ်ဟုတ်လားအဲ့ဒါရဟန္တာဖြစ်ပြီးတော့မှစွန့်ခံကြွားတော့နောက်သူ့ရဲ့မျက်နှာကခါတိုင်းနေနေနဲ့မတူဘူးပေါ့အဲ့ဒါနဲ့သမီးဖြစ်တဲ့လူကနော်စဉ်းစားမိတယ်နော်ရဟန္တာရှင်မြတ်ခါတိုင်းမတူဘူးလို့မအေးလာတဲ့ခါကျတော့ပြောတော့မအေးကသဘောပေါက်တယ်နော်ငါသားတော်ဟာနော်တစုံတစ်ခုသောတရားတို့တရားမြတ်ကိုရပြီနဲ့တူတယ်သူတို့သဘောပေါက်ကြတယ်အဲ့ဒါပြောချင်တာကဘာလဲဆိုတော့အဲ့ဒီရဟန္တာရဲ့နော်ရဟန္တာဖြစ်သွားဖို့အတွက်အကောင်းတဲ့အကြောင်းတရားကဘာလဲနော်ဒီစွန့်ကိုငါထိုက်တန်ရလားထိုက်တန်အောင်လုပ်မယ်ဆိုတဲ့အတွေးပေါ့ဟုတ်လားဒါဘာကိုဖြစ်တော့နှိုးစော်လိုက်တာကြိုးစားလို့စိတ်ဝိရိယကိုနှိုးစော်လိုက်တာပဲเนาะယောဂီတို့လည်းပဲဒီအတွေးကိုယူပြီးတော့တွေးလို့မရဘူးလားရတာပေါ့ဟုတ်လားဘာကြောင့်ပဲဖြစ်ဖြစ်ဒါသဘာဝလည်းကြတယ်เนาะဝိရိယဖြစ်သွားတယ်ဆိုလို့ရှိရင်ဒါအတိတ်ပဲရှိတယ်เนาะဒါကောင်းတဲ့အတွေးတစ်ခုလို့ပဲဆိုရမှာပဲဟုတ်တယ်မဟုတ်လားအေးအဲ့ဒါဦးဇင်းတို့လေးခုမြောက်လုံလဝိရိယထက်သန်ခြင်းရဲ့အကြောင်းတရားနောက်ငါးခုမြောက်အကြောင်းတရားကြတော့မပြောတော့ဒါရစ္စမဟာတ္တပိစ္ဆဝခဏဒါရစ္စဆိုတာအမွေခံမဟာတ္တဆိုတာမြင့်မြတ်တာပိစ္ဆဝခဏဆိုတာဆင်ញက်တာဒါလည်းယဟန်တန်ဃာတွေကိုအဓိကပြောတာပါပဲဒါပေမဲ့ဒါကြတော့ဒကာသမားတွေအနေနဲ့လည်းပဲအများကြီးသက်ဆိုင်သွားပြီလို့ဆိုနိုင်ပါတယ်နော်အမွေခံရဲ့မြင့်မြတ်ပုံကိုစဉ်းစားဆင်ញက်တာဘာရဲ့အမွေကိုခံမှာလဲမြတ်စွာဘုရားရှင်ကိုရောမြတ်ကြီးရဲ့သူတော်ကောင်းတရားတည်းဟူသောအမွေကိုခံယူကြမှာဘုရားဘာသာဝင်အားလုံးနဲ့ဒါကပတ်သက်တယ်ပေါ့เนาะအဓိကဆက်ဆက်နေတယ်ပေါ့เนาะ
Yes, what be aye, a muya valero may, to the Hong Diave, no, Dila Tamari Pinya. Hola, many a punya neighbor should have looked at the Yakuva, a mui a sib. No, Eddie, a muya, a lomimia de Dreja. No, Titan, the Pogu, Madale, a mui can when she may. No, Sujabazo, Mibarega, Koye, a muigo, Lay Maria, Tatamigo, Dale, Pagin, Trucy, and I see that Tatamigo, Dale, Pagin. သူစီနာရှိတယ်ဆိုတာလေဘလို့စီဘလို့သားသမီးမျိုးကိုစီနာရှိမှာတော့နောက်ကိုစကားနားထောင်လို့လိမ္မာရေးချရှိတယ်သားသမီးကိုပဲစီနာရှိမှာပေါ့ဟုတ်တယ်မဟုတ်လားနောက်တချို့တကယ်မလိမ္မာတော့ဘူးကိုကလည်းပဲစီနာမြစ်တာတကယ်ပြတ်သွားပြီဆိုရင်အမွေပြတ်ကြုံညာတာတွေပါတောင်ရှိဘူးလားအမွေမပေးခြင်းဘူးနော်တော်မြတ်စွာဘုရားရဲ့အမွေဆိုတာကလည်းပဲမြတ်စွာဘုရားရဲ့စကားကိုနားထောင်နေနောက်တနည်းအားဖြင့်လိမ္မာရေးချရှိတဲ
ဒီနေ့တော့ထိုက်တန်တဲ့ငါလာအဲ့ဒီအမွေကိုခံယူဖို့အတွက်ငါမှာတော့အစွမ်းအစရှိရလားဆိုတဲ့အတွေးမျိုးနဲ့လည်းပဲအစွမ်းအစရှိအောင်ဝိရိယကိုဘာလို့ဖို့လို့တော့မြင့်တင်ဖို့လိုတယ်တဲ့နော်တခုတခုကိုအရှင်တို့အကျေကြီးပြောမယ်ဆိုရင်တော့ပြောရတယ်ရှိတာပေါ့နော်အဲ့ဒါခုနှစ်ပါးရှိသွားပြီတော့ငါးပါးရှိသွားပြီနော်ဘယ်ဘေးစင်ကျင်မြင်သည့်အကျိုးလမ်းယူလိုက်ရာပိဏ္ဍပစေယဒါရစ္စဟုနော်
ြောတာမဟာတဆိုတာမြင့်မြတ်တာပြည့်စွက်ခဏဆိုတာစင်ញဲ့တာမြတ်စွာဘုရားရှင်ကိုရမြတ်ကြီးရဲ့မြင့်မြတ်ပုံကိုရှင်းရှင်းပြီးတော့လည်းပဲလုံလဝရိယကိုမြင့်တင်ရမယ်တဲ့ဒီနေရာမှာမြတ်စွာဘုရားဟာတလောကလုံးမှာအမြင့်မြတ်ဆုံးဖြစ်တော်မူတယ်ပေါ့ဘာကြောင့်အမြင့်မြတ်ဆုံးဖြစ်တော်မူတာတုံးလို့မေးရင်တပည့်ညူတဉဏ်ကိုရလို့ပေါ့နော်ဘာကြောင့်တပည့်ညူတဉဏ်ကိုရတာတုံးလို့မေးရင်ပါရမီ၈ပါးကိုထက်သန်တဲ့လုံလဝရိယအဋိဌာန်နေနဲ့တော့ဆွေဆွေမြင်းမြင်းပြည့်စုံအောင်မလုပ်ခဲ့လို့တော့ကျင့်သုံးခဲ့လို့ဘာကြောင့်ဘုရားဖြစ်တာတုံးလို့မေးရင်တလုံးနဲ့ပြောရရင်တော့ဘုရားဖြစ်အောင်ကြိုးစားခဲ့လို့ဘုရားဖြစ်တာပေါ့ဘုရားဖြစ်အောင်ကြိုးစားခဲ့လို့အလုပ်ခဲ့လို့စ조사ခဲ့လို့조사တာကဘာတော့ဝရိယဟုတ်လားဒါကြောင့်ဝရိယအရာမှာမြတ်စွာဘုရားကိုမှီတဲ့လူရှိမလားဗျာမရှိဘူးဟုတ်တယ်မဟုတ်လားဒါကြောင့်မြတ်စွာဘုရားရဲ့ဒီမြင့်မြတ်ပုံကိုစဉ်းစားပြီးတော့လည်းပဲအော်မြတ်စွာဘုရားရဲ့တပည့်သားတော်ကဖြစ်ကြတဲ့ငါတို့ဟာလည်းပဲဝရိယနဲ့လို့မတင်တော်ဘူးဆိုတဲ့အတွေးမျိုးနဲ့လည်းပဲဝရိယကိုထက်သန်အောင်조사ရမယ်ဟုတ်လားတတ္ထုမဟာဒံပိစဝကဏဟောနောက်ဦးဇင်းတို့ခုနှစ်ခုမြောက်ပြောတာကဘာလဲဆိုတော့ဇာတိမဟာဒံပိစဝကဏဇာတိဆိုတာဘာတော့ဇာတိဆိုတာဖြစ်ချင်းပေါ့ဟုတ်လားဟိုအမိဝမ်းကောင်းကမွေးဖွားလာတာကိုလည်းဇာတိလို့ပြောတယ်နော်ဒီနေ့မှဇာတိကအဲ့ဒီဇာတိကိုပြောတာမဟုတ်ဘူးနော်ယဟန်ဘုရားရဲ့အနေအထားကိုပြောတာနော်ဒါလည်းဖြစ်ချင်းတစ်မျိုးပဲမဟုတ်လားနော်လူအဖြစ်ကနေယဟန်အဖြစ်ကိုနော်ပြောင်းလိုက်တယ်ပေါ့နော်ယဟန်ဖြစ်သွားတယ်ဘာဖြစ်သွားလဲယဟန်ဖြစ်သွားတယ်အဲ့ဒီဖြစ်သွားတာကိုဘာလို့ပြောတော့ဇာတိနော်ဇက်လို့လည်းပဲဗမာလိုဘာသာပြန်တယ်အငယ်တုန်းကကိုရင်ဘွားတုန်းကဇာတိကိုဇက်လို့ဘာသာပြန်တဲ့ဥစဉ်ကဇက်ပွဲကြီးတွေကြီးတော်တော်ပြီးတော့မျက်စိတည်းမြင်တယ်။အော်ကြီးလာမှဇက်ဆိုတာအဲ့ဒါကိုပြောတာမဟုတ်ဇက်ဆိုတာဖြစ်တာကိုပြောတာ။ဟုတ်လားဇက်ဆိုတာဖြစ်တာ။ဘာဖြစ်တာတော့ယဟန်ဖြစ်တာ။ဟုတ်လားလူယုံမှဖြစ်တာသူတော်ကောင်းဖြစ်တာဖြစ်ချင်းတွေအများကြီးမရှိဘူးလား။ရှိရနော်အခုကဘာတော့ဇာတိမဟာတ္တဖြစ်ချင်းရဲ့မဟာတ္တဆိုတာမြင့်မြတ်မှုပြည့်စွက်ခဏဆိုတာဆင်ញင်တာဆိုတာကကိုဖြစ်နေတဲ့အနေထားလေးရဲ့မြင့်မြတ်မှုကိုဆင်ញင်တာတဲ့။ဟောယဟန်တစ်ပါးရဲ့အနေထားတကယ်တမ်းကပါလေမြင့်မြတ်တယ်ပေါ့နော်။ဒီအသွင်သဏ္ဍာန်လေးကပါတော့မြင့်မြတ်တယ်ပေါ့။နမကောင်းတာတွေကိုတတ်နိုင်သမျှရှောင်မယ်။ကောင်းတာတွေကိုတတ်နိုင်သမျှကြိုးစားမယ်ဆိုပြီးတော့ဒီအသွင်သဏ္ဍာန်လေးကိုယူထားတယ်။ဒီသိက္ခာပုဒ်တွေကိုကျင့်သုံးမယ်ဆိုပြီးတော့ယဟန်ဖြစ်ကိုခံယူလိုက်တာနဲ့ဒီဇာတိဒီဇက်ဟာဘာဖြစ်သွားပြီတော့မြင့်မြတ်သွားပြီ။အဲ့ဒီမြင့်မြတ်တဲ့ဇက်ကိုဘာလို့ရမှာတော့စဉ်းစားဆင်ញင်ရပေတဲ့။ဆိုလိုတာကဒီအဝိနဲ့ထိုက်တန်ရလားဆိုတဲ့အတွေ့အမျိုးဒါတော့ဦးဇင်းတို့ကပုံမှန်လေးလေးပြောတာပါပဲဟုတ်လားကိုယ့်ရဲ့အနေထားကမြင့်မြတ်တဲ့အသွင်သဏ္ဍာန်ကိုယူထားတာနော်အဲ့တော့ကိုကထိုက်တန်ရလားလို့စဉ်းစားဖို့တော့မလိုဘူးလားလိုတယ်အဲ့ဒီစဉ်းစားမှုကလုံလဝရိယကိုထက်သန်စေလိမ့်မယ်ဒါကတော့ဒကာမတို့အတွက်လည်းပဲများစွာသုံးတယ်မယ်လို့ဦးဇင်းထင်တယ်နော်အခုဘယ်နာရောက်နေကြတာတော့ရှိတာလေးရောက်နေတာပေါ့ရှိတာဆိုတာကောင်းတာလုပ်တဲ့နေရာလားမကောင်းတာလုပ်တဲ့နေရာလားတီဗီသားတွေမေးနေတာနော်ဦးဇင်းကဒါပေမဲ့တချို့ဟာလေးတွေကအချိန်ကကြကြအရင်စဉ်းစားကြရကောင်းကောင်းတာကိုဘယ်အတိုင်းတာထိလောက်ကြမှာတော့ဟောအများကြီးရှိရနော်ကောင်းတာကိုဘယ်အတိုင်းတာထိလောက်မှာတော့ကောင်းတာလောက်မယ်လို့ပြောပြီးတော့မကောင်းတာတွေဖြစ်နေတာတွေကိုရှိမနေတတ်ဘူးလားရှိတာပေါ့ဘုထုတင်တဘာဝရိတ်တာတဲ့နေပြီမလို့နော်ဘုထုတင်တဘာဝဒီသင်္ကန်းကြီးဝတ်ထားပြီမလို့မကောင်းတဲ့စိတ်တွေကတော့လည်းပဲအခါအလို့ဆိုတာဖြစ်နေတာတွေမရှိဘူးလား
အဲ့ဒါဖြစ်နေပြီဆိုတော့ဒီအဝတ်နဲ့ဒီအခြေအနေဒီအနေအထားနဲ့ကိုင်းညီတယ်လို့ဆိုနိုင်မလားမကိုင်းညီတော့မကိုင်းညီဘဲနဲ့နေနေရတဲ့အခြေအနေအများကြီးရှိတယ်နော်ဟုတ်တယ်မဟုတ်လားဒါကတော့ပေးတဲ့တို့လဲကိုယ့်အကိုစဉ်းစားကြည့်ပေါ့ဩငါကယောဂီဆိုတဲ့နာမည်ကိုခံယူထားတာစိတ်ဓာတ်လည်းရောက်နေတာဒီလူကိုလှုပ်တော့မလို့အိမ်ကိုလည်းပြောလာတာသူများကလည်းဩယောဂီရိတ်တာသွားပြီးတော့ဝင်နေတာတဲ့
ဟုတ်တယ်မဟုတ်လားအေးဒါစဉ်းစားမယ်ဆိုလို့ရှိရင်တော့ဝိရိယကတော့ထက်တန်လာမှာကတော့အမှန်ပဲအဲ့လိုဆိုရင်ကိုဘယ်လိုနေမလို့အဲ့ဒီအဝိနဲ့တဏှာဖြင့်အဲ့ဒီနာမည်နဲ့တဏှာဖြင့်အဲ့ဒီဖြစ်ချင်းနဲ့ထိုက်တန်နဲ့အလုတ်ကိုလိုလိုက်ဖို့ပဲဟုတ်ရဲ့လားဒါယဟန်နေကိုပြောတယ်ဆိုပေမဲ့လို့ပေတ္တတို့နေနေလည်းပဲအများကြီးအဝံဝံကြမဖြစ်ဘူးလားနောက်ကောင်းတာလုပ်ချင်တယ်ဆို
ောအဲ့ဒီအဖြစ်ကလည်းပဲကိုကိုကိုတော့ဝါဘုဒ္ဓဘာသာဝင်မယ်ဆိုတဲ့အနေနဲ့မြင့်မြတ်တယ်လို့တော့ထင်နေတာတော့မရှိဘူးလားမြင့်မြတ်တယ်လို့ထင်နေုံမြတ်နဲ့မြင့်မြတ်သွားမှာလားဘုဒ္ဓဘာသာဝင်ဖြစ်နေတဲ့ဆိုမြတ်နဲ့မြင့်မြတ်သွားမှာလားဟောစဉ်းစားနေရတော့ရှိတယ်နော်မြင့်မြတ်မှုဆိုတာကိုအခုဘာလုပ်နေလဲဆိုတာပေါ်မှာအဓိကမူတည်တာဘလို့စိတ်တည်ထားနေလဲဆိုတာအဓိကမူတည်တာမြင့်မြတ်တဲ့စိတ်ဓာတ်ရှိနေတဲ့ခိုက်တံမှာမြင့်မြတ်တဲ့လူပဲယုံညံ့တဲ့စိတ်ဓာတ်ရှိနေတဲ့ခိုက်တံမှာယုံညံ့တဲ့လူပဲဘာဘာသာပွဲဝင်ပဲဘာလူမျိုးပဲဖြစ်ဖြစ်ဟုတ်တယ်မဟုတ်လားအေးအဲ့လို့ဆိုရင်ကိုကမြင့်မြတ်တဲ့အသွင်သဏ္ဍာန်မြင့်မြတ်တဲ့နာမည်တွေကိုခံယူထားပြီးတော့ယုံညံ့တဲ့စိတ်တွေဖြစ်နေတာမသိတော့ဘူးဆိုတဲ့အတွေ့မျိုးကတော့တွေးတင်တယ်မဟုတ်လားတွေးတင်တယ်အဲ့ဒါဘာကိုဖြစ်စီမှာတော့မြင့်မြတ်တဲ့လူတယောက်ဖြစ်အောင်ကြိုးစားမယ်ဆိုတဲ့ဝရိယကိုထက်သန်စေလိမ့်မယ်ဟုတ်လားနော်အလွန်အသုံးတင်မယ်လို့ထင်တယ်နော်ဟုတ်လားအဲ့ဒါပါခေါ်တော့ဇာတိမဟာတာပိစဝခဏနော်နောက်ဦးဇင်းတို့ရှေ့ကူမြောက်စဉ်းစားဆင်ခြင်ရမယ့်ချက်ကဘာတော့မပြည့်စုံရမယ့်အကြောင်းတရားလို့ပြောရင်ပိုကောင်းပါလေလေနော်ပြည့်စုံရမယ့်အကြောင်းတရားကဘာတော့ဆိုတော့သဗ္ဗမဇာတိမဟာတာပိစဝခဏဒါတော့ तू ကဆင်ခြင်တယ်စဉ်းစားတယ်ဆိုတဲ့အသုံးလုံးနဲ့ဟောတာတာဆိုတော့ဆင်ခြင်တယ်ဆိုရင်လည်းပဲကောင်းတာပဲဒါပေမဲ့ပြည့်စုံမှလည်းပဲနော်တချို့အနေထားကပြည့်စုံနေတဲ့အနေထားလေးကိုစဉ်းစားဆင်ခြင်တာနော်သဗ္ဗမဇာတိမဟာတဆိုတာဘာပြောတာသဗ္ဗမဇာတိဆိုတာတည်င်းသုံးပေါ့ကိုနဲ့အတူတူနေတဲ့လူပေါ့နော်မဟာတဆိုတာမြင့်မြတ်တာပိစဝခဏဆိုတာစဉ်းစားတာဒီစဉ်းစားဆင်ခြင်မှုနဲ့လည်းပြည့်စုံရမယ်တဲ့ဒါမှဝရိယထက်တယ်နော်ဒါကလည်းပဲယဟန်တော်တွေကိုအဓိကပြောတာပါပဲနော်တည်င်းသုံးပေါ်ရဲ့မြင့်မြတ်ပုံကိုစဉ်းစားပြီးတော့လည်းပဲဝရိယကိုထက်သန်စေရမယ်တနည်းအားဖြင့်တည်င်းသုံးပေါ်တို့ရဲ့မြင့်မြတ်မှုကိုစဉ်းစားဆင်ခြင်တာနဲ့ပြည့်စုံရမယ်ပေါ့ဝရိယကြီးခြင်းလို့ရှိရဲ့ဟုတ်လားအဲ့တော့အဲ့ဒါကိုအထက်ကရာထဲမှာပြောထားတာကနော်ရှင်သာရိပုတ္တရာတို့ရှင်မောက္ကလန်တို့ရှင်မကတ္တပတို့ဆိုတာဗာလဲတန်ဃာတွေပေါ့နော်အဲ့ဒီတန်ဃာတော်ရှင်မြတ်ကြီးတွေဟာအလွန်မှကြီးကျယ်မြင့်မြတ်တော်မူကြတယ်ဆိုတာတော့မထင်ရှားဘူးလားထင်ရှားတယ်ဟုတ်လားကိုယ်ဟာလည်းပဲအဲ့ဒီလိုမြင့်မြတ်တဲ့အနွယ်တော်တွေကနေဆင့်သက်ပြီးတော့လာတဲ့ကိုယ့်ရဲ့သတင်းသုံးပေါ်တန်ဃာတွေဟာအလွန်မြင့်မြတ်တဲ့အနေအထားတွေရှိတဲ့အတွက်ကြောင့်ငါဒီခပ်ပေါ်ပေါ်ခက်ညံ့ညံ့ငါမဖြစ်သင့်ဘူးဆိုတဲ့အတွင်းမျိုးတွေးရမယ်ဆိုတဲ့အဓိပ္ပာယ်ကိုပြောတာဟုတ်လားဒါကတော့ပေတတို့အနေနဲ့လည်းပဲအများကြီးစဉ်းစားမယ်ဆိုရင်စဉ်းစားရရှိတာပေါ့နောက်တချို့တာကီမျိုးဟိတို့ဘက်မှာဆိုပြီးတော့အော်တော့အော်နေကြတာပဲဟုတ်လားဒါပြောချင်တာကသူပါပြောချင်တာနော်ကိုယ့်ကိုမြင့်မြတ်တယ်လို့ပြောချင်တာဟုတ်လားအဲ့ဒီလိုလေးဖြစ်သွားတာ ਨੇ မြင့်မြတ်မှာလားအမြင့်မြတ်ပါဟုတ်လားအဲ့တော့တရင်သုံးဘော်တို့ရဲ့မြင့်မြတ်မှုကိုစဉ်းစားဆင်ခြင်ပြီးတော့လည်းပဲဝရိယကိုထက်သန်စေရမယ်ဒါကတော့ယဟန်တို့တွေနဲ့အဓိကပတ်သက်တယ်ပေါ့ဟုတ်လားအေးဒါပေမဲ့လည်းပဲနော်မြတ်စွာဘုရားရဲ့ပရိသတ်ဆိုတာ၄မျိုးရှိတယ်နော်ယဟန်ပရိသတ်နော်ယဟန်မှာပရိသတ်နော်ဥပဒကပရိသတ်ဥပဒေကပရိသတ်ဟုတ်တယ်မဟုတ်လားအဲ့လိုဆိုဒကမာကြီးတွေအနေနဲ့နော်အလွန်မြင့်မြတ်တဲ့တခြားတခြားသောဥပဒေကဒကမာကြီးတွေဒီဟုသောအပေါင်းဘော်တွေတချို့မရှိဘူးလားရှိတယ်ကိုမိတ်ရွှေအပေါင်းသင်းတွေထဲမှာမြင့်မြတ်တဲ့လူတွေမရှိဘူးလားရှိတယ်ဟောအဲ့ဒါတွေကိုစဉ်းစားမယ်ဆိုရင်တော့စဉ်းစားလို့မရဘူးလားအော်ငါမိတ်ဆွေတွေကအလွန်တော်တာပဲအဲ့လိုဆိုရင်ငါလည်းတော်မှဖြစ်မှာဆိုတဲ့အတွေးမျိုးပေါ့တော်ပေါ့ရလားအေးဒါလက်တွေ့လေးပြောပြတယ်နော်တော့ဦးဇင်းတို့နောက်နံပါတ်6ပြောထားတဲ့နော်လုံလဝရိယထက်တန်ခြင်းရဲ့အကြောင်းတရားဒီနေ့အပြင်ပြည့်စုံရမယ့်အနေထားကဘာလဲကုတီတပုဂ္ဂလနော်ပရိဝေသနတာကုတီတပုဂ္ဂလဆိုတာပြင်းကြီးတဲ့လူနော်ကုတီတဆိုတာပြင်းကြီးတာပုဂ္ဂလဆိုတာပုဂ္ဂိုလ်ပေါ့နော်ပြင်းကြီးတဲ့ပုဂ္ဂိုလ်ပရိဝေသနတာဆိုတာရှောင်ကျင်ရမယ်တဲ့နော်လူပြင်းကိုရှောင်ရမယ်တဲ့ဝရိယကောင်းကျင်လို့ရှိနော်ကိုဘေးကလူကပြင်းနေတယ်ဆိုရင်ကိုယ့်ရဲ့ဝရိယကသူ့တီမကူးပါပဲနဲ့သူ့ရဲ့ပြင်းတက်ကပဲကိုယ့်တီရောက်လာဖို့များတယ်
ဟုတ်လားများသွားဖြစ်ရတော့နော်ရေများလိုပဲနော်အမြင့်ကနေပြီးတော့အနှိမ့်ကိုစီးသွားတာနော်တဖြည်းဖြည်းနဲ့နှိမ့်သွားတာပဲများတယ်ဟုတ်ဟိုတောင်မျိုးစတော်ကြီးပြောတာတခုရှိတယ်နော်ဖရဲသီးများပုတ်ပြီဆိုလို့ရှိရင်တဲ့နော်ပုတ်တဲ့အပိုင်းကြောင့်ကောင်းတဲ့အပိုင်းကပုတ်သွားတယ်ကောင်းတဲ့အပိုင်းကြောင့်ပုတ်တဲ့အပိုင်းကကောင်းမလာဘူးတဲ့ဘာကကူးဆက်ဖို့မြန်တော့မကောင်းတာတွေကကူးဆက်ဖို့မြန်တယ်နော်ဟုတ်တယ်မဟုတ်လားဒါကြောင့်ကိုယ့်ရဲ့အပေါင်းအသင်ကိုယ့်ရဲ့မိတ်ဆွေတွေကနော်ဒီကောင်းမြတ်တဲ့ကိစ္စမှာဘာစူးစမ်းအထမှုမှမရှိတဲ့ဒါကိုဘာမှစိတ်ဝင်စားတဲ့ပုံကိုယ်တွေနဲ့အပေါင်းအသင်များမယ်ဆိုရင်တော့ကိုယ်လည်းပဲအဲ့လိုဖြစ်သွားတဲ့အကြောင်းတွေအများကြီးရှိတယ်ဟုတ်လားနော်ဝရိယရှိဖို့နေနေသားသားဒါကိုစိတ်ကိုဝင်စားဖို့ဆိုတဲ့လူတွေနဲ့ပေါင်းမယ်ဆိုရင်အဲ့ဒီလူရဲ့ဓာတ်တွေအဲ့ဒီလူရဲ့အတွေးအမြင်တွေအဲ့ဒီလူရဲ့အမှုအကျင့်တွေကကိုမြင်နေရတဲ့ကြားနေရတဲ့တွေ့နေရတဲ့ကိုယ့်ကိုကူးဆက်လာကြအကြောင်းရှိတယ်။နောက်ဆုံးမကူးဆက်အောင်တောင်မှအဲ့ဒီလူအကြောင်းကိုခေါင်းနဲ့ရောက်ရတာကိုကအဲ့ဒီအချိန်မှာဘာဖြစ်သွားပြီလဲ။ဆုံးရှုံးတာပေါ့။ဟုတ်တယ်မဟုတ်လား။အဲ့ဒီလူအကြောင်းခေါင်းနဲ့ရောက်ရတာကိုကဘာဖြစ်နေတော့ဆုံးရှုံးနေတာပဲ။ဒါကြောင့်ဝရိယထက်သန်ခြင်းလို့ရှိရင်ပြင်းကြီးတဲ့ပုံကိုဘာလို့မလို့ရှောင်ရမေးတဲ့ပြင်းကြီးတဲ့ပုံကိုရှောင်ရမေးတဲ့နော်။နောက်ဦးဇင်းတို့ဆယ်ခုမြောက်ဝရိယထက်သန်ခြင်းရဲ့အကြောင်းတရားကအာရထဝရိယပုဂ္ဂလသေဝနာတာနော်အရထဝရိယပုဂ္ဂလနော်ထက်တန်တဲ့လုံလဝရိယရှိတဲ့ပုဂ္ဂိုလ်ကိုသေဝနာတာပေါင်းသင်းဆက်ဆံရပဲနော်ကိုယ်နဲ့ပေါင်းသင်းဆက်ဆံတဲ့ပုဂ္ဂိုလ်တွေကနော်ကောင်းတဲ့လုပ်ငန်းမှာအလွန်စိတ်အားထက်တန်စွာကြိုးစားအထောက်ကြတဲ့ပုဂ္ဂိုလ်တွေဖြစ်ရမယ်ပေါ့နော်မကောင်းတဲ့လုပ်ငန်းမှာအလွန်ထက်တန်စွာရှောင်ကျင်ဖို့စိတ်ရှိကြတဲ့ပုဂ္ဂိုလ်တွေဖြစ်ရမယ်ပေါ့ဟုတ်လားဓမ္မသာလင်သူတို့ရဲ့ကောင်းတဲ့ဓာတ်တွေကကိုယ့်ကိုကူးဆက်လာနိုင်တယ်နော်ဒါကြောင့်ပေးတဲ့ပေါင်းသူတို့ကောင်းတို့လုံလဝရိယရှိခြင်းလို့ရှိရင်လူပြင်းကိုရှောင်ရမယ်။ဝရိယရှိတဲ့လူကိုပေါင်းသင်းရမယ်။နော်ဒီအချက်ကလည်းပဲကပ်ပေါ်ပေါ်တွေးလို့တော့နော်မပြည့်စုံဘူးနော်။သူ့ကိုလည်းပဲအလေးနဲ့ထားပြီးတော့တွေးသင့်တယ်။နော်လူဆိုတာကနော်အလွန်တရာနော်အတူကိုမြင်တဲ့သဘောဖြစ်တဲ့အတွက်ကြောင့်ကောင်းတာတွေ့ရင်လည်းကောင်းသွားနိုင်တယ်လို့မကောင်းတာနဲ့တွေ့ရင်လည်းမကောင်းသွားနိုင်တာကလည်းပဲထင်ရှားတယ်ဟုတ်လား။ဒါကြောင့်ဦးဇင်းတို့ပေးတဲ့ပေါင်းသူတော်ကောင်းတို့နော်ကြိုးစားမှုလုံလဝရိယနဲ့ပြည့်စုံဖို့အတွက်လုပ်ရမယ့်လုပ်ငန်းတွေပြည့်စုံရမယ့်အနေအထားတွေကတော့အများကြီးပဲဟုတ်လား။နောက်ဦးဇင်းတို့10ခု17ခုမြောက်ပြောထားတဲ့နော်အကြောင်းတရားကဘာလို့နောက်17ခုမြောက်ပြောထားတဲ့အကြောင်းတရားကနော်အဓိမုဒ္ဒတာနော်အဓိမုဒ္ဒတာဆိုတော့စိတ်ကဒီတည်းပဲစိုက်ထားတာဝရိယရှိဖို့ပဲစဉ်းစားနေတာနော်ဒီဝရိယကိုအရင်စိတ်ဝင်စားတယ်နော်သွားလာလာစားစားတောက်တောက်ငါကြိုးစားမယ်ကြိုးစားမယ်ဆိုတဲ့နေရာမှာယက်တီထားတာအဲ့ဒါကိုပဲတက်ဝင်နေတာအဲ့ဒီကိုပဲစိတ်ညှို့ထားတာဒါတော့ကိုယ်တိုင်းစူးစမ်းမယ်ဆိုတဲ့အနေအထားမျိုးနဲ့လုပ်ရမယ်ဆိုတာကိုပြောတာနော်ဝရိယရှိမယ်ဝရိယရှိမှဖြစ်မှာဝရိယရှိမှဖြစ်မှာဆိုတဲ့ဝရိယကိုဦးစားပေးပြီးတော့ကိုယ့်ရဲ့ခေါင်းထဲကိုအမြဲတမ်းတွေးတာပေါ့ဟုတ်လားအဲ့ဒါကိုပါခေါ်တော့အဓိမုဒ္ဒတာဟုတ်လားအဲ့ဒါဦးဇင်းတို့ဆရာတော်ဥပုဘ္ဗကဒီဝရိယတိုးပွားခြင်းရဲ့အကြောင်းတရား၁၁ပါးကိုနောက်ဆောင်ပုဒ်ကလေးစီတာရှိတယ်အပေပေးစင်ခြင်းမြင်းသည်အကျိုးလမ်းရိုးလိုက်ရာပိန္ဒာပစရဒါရစ္စဟုတတ္ထုမြတ်ပြီဇာတိမဟာဒသဗ္ဗမစာရီမမီလူပြင်းမီတင်းအာရထဓိမုဒ္ဒဟုလုံးလပွားကြောင်း17တီလို့အစလိုရည်ဒီလိုရေးတယ်အဲ့ဒီဆံမုတ်လေးကိုအရှင်ကအရင်ရွှေ့ရင်ပေးတလို့နားမလည်မှဆိုလို့တော့အတိဘယ်ကိုအရင်ရှင်းပြပြီးမှဆံမုတ်ကလေးကိုရွတ်ပြတယ်ဟုတ်လားပေပေးစင်ခြင်းမြင်သည်အကျိုးမြင်သည်အကျိုးဆိုတာဘာပြောတာလဲလုံလဝရိယရဲ့အကျိုးကျေးဇူးကိုမြင်အောင်အထောက်တာကိုပြောတာနော်လမ်းယူလိုက်ရနော်ဒီလမ်းရဲ့မြင့်မြတ်ပုံကိုစဉ်းစားဆင်ခြင်ပြီးတော့နော်ငါမြင့်မြတ်တဲ့လမ်းနဲ့ထိုက်တန်အောင်ဘယ်လိုလိုက်မလဲဆိုတာကိုစဉ်းစားတာဟုတ်လားပိန္ဒာပစရဆိုတာကိုစားနေတဲ့စွန့်နဲ့ထိုက်တန်အောင်ကြိုးစားတာလို့အကျဉ်းချင်းပြောရဟုတ်လားဒါရစ္စဟုဆိုဒါရစ္စဆိုတာအမွေခံရဲ့မြင့်မြတ်ပုံဆိုတော့ဒါတွေရှင်းခဲ့ပြီနော်ဟုတ်လားတတ္ထုမြတ်ပြီတဲ့မြတ်စွာဘုရားမြင့်မြတ်ပုံကိုစဉ်းစားပြီးတော့ဝရိယထက်တန်အောင်ကြိုးစားတာဇာတိမဟာတန်နော်ကိုယ့်ရဲ့အဖြစ်ရဲ့မြင့်မြတ်ပုံကိုစဉ်းစားပြီးတော့လည်းပဲဝရိယရှိအောင်ကြိုးစားတာသဗ္ဗမစာရီတရင်သုံးဘောတို့ရဲ့မြင့်မြတ်ပုံကိုစဉ်းစားပြီးတော့လေဝရိယရှိအောင်ကြိုးစားတာမမီလူပြင်းမီတင်းအာရထဒါကတော့ရှင်းတယ်နော်မမီလူပြင်းမီတင်းအာရထအာရထဆိုတာထက်သန်တဲ့ဝရိယရှိတဲ့လူကိုရည်ညွှန်းတာနော်ပြီးတော့ဘာတော့ဒီမုဒ္ဒဟုတဲ့တော်လေဒီစိတ်စားလေဒီစိတ်ဝရိယထက်သန်ဖို့ပဲအမြဲတမ်းစဉ်းစားပြီးတော့ဒီမှာပဲတက်ဝင်ပြီးတော့ဒါဘောပဲစောက်တည်ပြီးတော့ထားတယ်လို့မျိုးဝရိယရှိဖို့စိတ်အားထက်သန်ပြီးတော့နေတာမျိုးကိုဒီမုဒ္ဒလို့ပြောတာအဲ့ဒါဆိုလို့ရှိရင်လုံလပွားကြောင်း17မျိုးလို့ပေးတဲ့တို့နားလေကြတယ်ပေါ့အဲ့တော့ဒီတဲကဦးဇင်းတို့နော်အရန်ကြိုက်တဲ့အားလုံးနဲ့ဥပြီးတော့ဟိုကြေကြေပြန့်ပြန့်ရှိမဲ့ပြည်စုံရမဲ့အကြောင်းတရားလေးကိုရွေးချယ်ပြီးတော့ပြောခြင်းတယ်အဲ့ဒါကဘာလဲဆိုတော့
အပေမင်းကိုစဉ်းစားဆင်ခြင်ခြင်းနဲ့ရရှိမဲ့အကျိုးကျေးဇူးတွေကိုစဉ်းစားဆင်ခြင်ခြင်းဟုတ်လားအပေမင်းကိုစဉ်းစားဆင်ခြင်ခြင်းနဲ့ရရှိမဲ့အကျိုးကျေးဇူးနော်ဝရိယရဲ့အကျိုးကျေးဇူးကိုပြောတာနော်အဲ့ဒီအပြစ်နဲ့အကျိုးကိုစဉ်းစားဆင်ခြင်ခြင်းဟာဝရိယကိုများစွာထက်သန်စေလိမ့်မယ်ဆိုတာလေးကိုပြောချင်တာဒီနေရာမှာဦးရှင်တို့နော်အကျိုးကျေးဇူးကိုစဉ်းစားဆင်ခြင်တာထက်တောင်အပြစ်ကိုစဉ်းစားဆင်ခြင်တာကပိုပြီးတော့ဝရိယကိုထက်သန်စေလိမ့်မယ်လို့ဦးရှင်ထင်တယ်ဒါပါကိုညွှန်းတာတော့စဉ်းစားနော်ဝရိယရှိရင်ရရှိမဲ့အကျိုးကျေးဇူးကိုစဉ်းစားပြီးတော့ဝရိယရှိအောင်လုပ်တာထက်ဝရိယမရှိရင်ရရှိမဲ့အပြစ်အနာစာဆင်းရဲဒုက္ခကိုစဉ်းစားပြီးတော့ဝရိယရှိအောင်ကြိုးစားတာကပိုပြီးတော့ထက်သန်တဲ့ဝရိယကိုဖြစ်စေနိုင်တယ်လို့ပြောတာနော်အကျိုးကျေးဇူးကိုမျှော်ကိုပြီးတော့လုပ်တဲ့ဝရိယလည်းမထက်သန်ဘူးလို့ဆိုလိုတာတော့မဟုတ်ဘူးသို့သောအပြစ်ကိုမြင်ပြီးတော့မလုပ်ရင်တော့ဒီဒုက္ခတွေတော့တွေ့မှာပဲဆိုတဲ့အတွေးနဲ့လုပ်တဲ့ဒုက္ခဝရိယကပို့ပြီးတော့ထပ်သက်မယ်လို့ဆိုကြတာ။နော်ဒီနေ့မှာဦးဇင်းတို့ဝရိယပါရမီရာမှာလည်းပဲဦးဇင်းတို့ပြောခဲ့ဘူးတယ်လို့ထင်ပါတယ်။နော်ဥမာလေးတစ်ခုပေါ့နော်။ဆိုကြပါစို့။နော်တမင်တန်ကောင်ကရှေ့ကအသက်လွတ်ပြီးတော့ပြေးတယ်။နောက်ကကြားကအဲ့ဒီတမင်ကိုစားကျင်လို့လိုက်တယ်။နှစ်ကောင်သလုံးအလွန်ကြီးမားတဲ့ဝရိယနဲ့ပြေးလွှားနေကြတယ်ပေါ့။ဟုတ်တယ်မဟုတ်လားမြင်အောင်ကြည့်နော်နောက်ကကြားကလည်းပဲဒီသမင်ကိုစားရလို့ဆိုနဲ့အာကုန်ထုတ်ပြီးတော့လိုက်တယ်အဲရှေ့ကသမင်ကလည်းပဲမိရင်တော့ငါအစားခံမှာပဲဆိုပြီးတော့သေပြီးနဲ့ချင်းချောက်ပြီးတော့သူကလည်းမလုပ်တော့ပြေးတယ်ကြားရဲ့ဝရိယနဲ့သမင်ရဲ့ဝရိယဘသူရဲ့ဝရိယကကြီးမလို့ထင်လဲသမင်ရဲ့ဝရိယကြီးတာပေါ့ဟုတ်တယ်မဟုတ်လားစဉ်းစားတော့အဘလို့တော့သူကအမိခံရင်သေရမှာလေဟိုကမမိလို့ရှိရင်အစာငါယုံမဲ့ရှိဟုတ်တယ်မဟုတ်လားအဲအဲ့ဒါနဲ့နှိုင်းရှင်ပြီးတော့စဉ်းစားပေါ့နော်ဝရိယအကျိုးကျေးဇူးကိုနော်စဉ်းစားရင်လည်းပဲကြိုးစားခြင်းသိထက်သန်ပါလေနော်ဝရိယမရှိရင်တွေ့ကြုံရမယ့်ဆင်းရဲဒုက္ခတွေကိုစဉ်းစားရင်ဖြစ်တဲ့ဝရိယကအများကြီးပိုလိမ့်မယ်ဆိုတာလေးကိုတွေးမိလို့ပြောပြတာဟုတ်လားဆွေးကြပါစို့ကျောင်းသားတယောက်နော်စာမွေးအောင်စာကျက်ခြင်းသိပေါအောင်တိုက်တွန်းတဲ့နေရာမှာမင်းစာမွေးအောင်လို့ရှိရင်ဘလို့ဘွဲတွေဂုံတွေနဲ့ပြည့်စုံပြီးတော့နော်လူဘွားမှာအတန်မွေးဝမ်းကြောင်းပြုလွယ်တယ်အလွန်ကောင်းတယ်ဒါကြောင့်စာမွေးကောင်းအောင်လုပ်လို့တိုက်တွန်းတာလည်းရှိတယ်။မင်းစာမွေးမအောင်လို့ရှင်တော့လူတန်းစီနေရမှာမဟုတ်ဘူး။အစသာရအောက်ကြနောက်ကြနဲ့စင်းစင်းရဲနေရလိမ့်မယ်လို့မအောင်ရင်းရဲ့အပြစ်ကိုပြပြီးတော့တိုက်တွန်းတာလည်းရှိတယ်။ဘာကပိုထီအောင်ပဲထင်လဲ။မအောင်ရင်းရဲ့အပြစ်ကိုနော်စင်းရဲဒုက္ခကိုပြပြီးတော့ပြောတာကပို့ပြီးတော့ကြိုးစားလို့စိတ်ကိုထက်သန်စေလိမ့်မယ်။ဟုတ်ရဲ့လား။ဒါကြောင့်မလို့အပေဘေးကိုစဉ်းစားဆင်ခြင်တာကအလွန်တရာမှထိရောက်တယ်ဆိုတာလေးကိုပြောချင်တာ။နော်အလွန်ကြီးမားတဲ့ဒုက္ခရှိတဲ့ဒီအပေဒုက္ခတွေဟာဒကာမတို့အရှင်တို့အခုပုထုသင်ဘဝမှာတော့ကိုယ်နဲ့လုံးဝဇရားပြက်ပြီးကိုယ်နဲ့ဘာမှမသက်ဆိုင်တော့ဘူးလို့ပြောလို့မရသေးဘူးဆိုတဲ့အနေအထားကိုအဓိကစဉ်းစားရမှာ။ဟုတ်တယ်မို့လား။ဒီဆင်းရဲလာတဲ့ဘဝနဲ့ကိုယ်နဲ့ဘာမှမဆိုင်တော့ဘူးလို့ဒကာမတို့အရှင်တို့ပြောခွင့်ရှိပြီလား။မရှိဘူး။ဟုတ်လား။အဲ့ဒီအနေအထားဟာဝရိယကိုအကြီးအကျယ်ထက်သန်စေလိမ့်မယ်ဒါအလွန်တုံလှုပ်ချောက်ချားစရာကောင်းတဲ့အနေအထားတစ်ခုလို့ဆိုမယ်ဆိုရင်တော့ဆိုလို့မရဘူးလားရတယ်နော်အချိန်မရွေးနော်အဲ့ဒီဘဝတွေကိုရောက်သွားနိုင်တယ်နော်ဒီဘဝကလည်းအချိန်မရွေးပြည့်စည်နိုင်တယ်ကိုယ့်ရဲ့စိတ်ကြီးကလည်းအချိန်မရွေးဖြစ်ချင်တာတွေဖြစ်နိုင်တယ်နော်အချိန်မရွေးပြည့်စည်နိုင်တဲ့အနေအထားနဲ့အချိန်မရွေးဖြစ်ချင်တိုင်းဖြစ်နေတဲ့စိတ်ကြီးနှစ်ခုမြန်တဲ့သွားပြီးပေါင်းမိသွားပြီဆိုရင်တော့နော်အချိန်မရွေးရောက်ချင်တဲ့နေရာကိုရောက်သွားနိုင်တယ်ဆိုတဲ့အဖြေကြီးထွက်မလာဘူးလားခန္ဓာကြီးကလည်းအချိန်မရွေးပြက်ချင်တိုင်းပြက်နိုင်တယ်နော်သူကပဲချိန်ချမ်းမှပြက်မလို့သူ့မှာကန့်သက်ချက်မရှိဘူး။နောက်ကိုယ့်ရဲ့စိတ်ကလည်းပဲဘယ်လိုစိတ်ပဲငါဖြစ်စီမယ်ဘယ်လိုစိတ်ကိုတော့မဖြစ်စီဘူးလို့ပိုင်ပိုင်နိုင်တဲ့ဒကာမတို့အရှင်တို့တွေကမရှိကြသေးဘူး။အာယုန်တွေပေါ်မှာမူတည်ပြီးတော့စိတ်တွေကအများသောအားဖြင့်ဖြစ်နေကြတာ။နောက်ကိုယ်စွန့်စပေါ်မှာမူတည်ပြီးတော့ဖြစ်နေတာကအလွန်နဲတယ်လို့ထင်ပါတယ်။နောက်အာယုန်လှည့်စားတဲ့အတိုင်းနောက်အာယုန်ကခိုင်းတဲ့အတိုင်းဖြစ်ရတာကပဲများပါတယ်ပုထုသင်သဘာဝဆို။ဘာပြောတာတော့ဒါကအာယုံကဒေါသဖြစ်စေအာယုံကြုံလာရင်ဒေါသဖြစ်သွားတာပဲလေ။လောဘဖြစ်စေအာယုံကြုံရင်လောဘဖြစ်သွားတာပဲ။ကိုယ့်ရဲ့အစွမ်းစကိုထုတ်ပြီးတော့ကိုယ့်ရဲ့နှလုံးသွင်းတွေကမှန်ကန်လွန်းလို့ကောင်းတဲ့စိတ်တွေဖြစ်ရတယ်ဆိုတာတဲ့။အာယုံကောင်းလေးတွေနဲ့တွေ့လို့လူတာမန်တွေဟာကောင်းတဲ့စိတ်ကလေးဖြစ်တယ်။အာယုံဆိုးတွေနဲ့တွေ့တော့လည်းပဲဆိုးတဲ့စိတ်တွေပဲဖြစ်သွားကြတာ။နော်ဆိုလိုတာကကိုယ့်ရဲ့စိတ်ကောင်းခြင်းစိတ်ဆိုးခြင်းကအာယုံပေါ်မှာပဲပုထုသင်တရားတွေကအများကြီးမူတည်နေတယ်ဆိုတာလေးကိုသတိထားစေချင်တာ။အမှန်ဆိုလို့ရှိရင်အဲ့ဒီလိုအဆင်မျိုးတဲ့ကိုကအများကြီးတာလွန်အောင်တော့မလုပ်သင့်ဘူးလားဘလို့အာယုံမဲ့တွေ့ငါကတော့အကုသိုလ်စိတ်မဖြစ်စီရဘူးဆိုတော့နော်အတွေ့မျိုးဘလို့လုံးမယ်ဆိုတော့နော်နားလည်မှုမျိုးရီမန်းချက်ခံယူချက်ဒါတွေရှိဖို့မလိုဘူးလားဘလို့အာယုံနဲ့မဲ့တွေ့တကယ်လို့ကိုကသာအစွမ်းစားရှိမယ်လုပ်တဲ့ဂိုင်းတဲ့မယ်စူးစမ်းအထုတ်မယ်ဆိုရင်ကောင်းတဲ့စိတ်ကတော့ဖြစ်နိုင်တာပဲလေဟုတ်တယ်မဟုတ်လားအဲ့ဒီနေရာမှာအဓိကသုံးချက်မှာဗာလဲလို့မင်းယောနိတော်မနတိကာရ
ကိုယ့်ရဲ့စိတ်နှလုံးသွင်းကတော့အတွေးတွေကတိတ်ပြီးတော့မြင့်မြတ်ပြီးတော့အထက်တန်းကြမယ်အလုံးကိုပညာသာပါပဲဆိုလို့ရှိရင်တော့ဘလို့အာယုံနဲ့ပဲတွေ့တွေ့အဲ့ဒီလိုပါကောင်းတဲ့စိတ်မဖြစ်နိုင်ဘူးလားဖြစ်နိုင်တယ်ဟုတ်တယ်မဟုတ်လားဘွားဒီတိုင်းကြီးပဲတာမန်ဘာမှသိပ်ပြီးတော့စွမ်းစားမရှိဘူးဆိုရင်တော့တော့အာယုံပြုတ်ရလို့ရမှာပေါ့အာယုံကလိုချင်စရာဆိုတာနဲ့ကိုယ်ကလောဘတန်း
သမားတို့ဦးဇင်းတို့တွေကမကိုင်းတွဲနိုင်သေးတဲ့အနေအထားပေါ့ဟုတ်လားအဲ့ဒီအနေအထားကြီးနှစ်ခုရဲ့အခြေအနေကိုစဉ်းစားကြည့်ရတာအချိန်မယွေအပေလေးပုံကိုရောက်သွားနိုင်နေဆိုတဲ့အဖြေထွက်မလာဘူးလားထွက်လာတယ်ဟုတ်လားဒါကြောင့်မြတ်စွာဘုရားကတတိယဝိယဩမတ်တော်တန်ရှမနေဝမတ်တကေသက္ကာယတိတိဘာနာယတတောဘိက္ခုပရိပစေလို့အဲ့ဒီလိုဟောတာတော့ခေါင်းမှာလှုပ်စူးနေခေါင်းမှာလောင်နေတဲ့မိကိုငြိမ်းတဲ့ဝရိယမျိုးနဲ့ရှင်မာစုနေတဲ့လှံကိုနှုတ်တဲ့ဝရိယမျိုးနဲ့အမြဲတမ်းသတိထားပြီးတော့သက္ကာယတိတိလို့ဆိုတဲ့ထင်ရှားဖြစ်နေတဲ့ဒီယုံနယ်ရဲ့ပုံမှာငါလို့ထင်နေတဲ့သူလို့ထင်နေတဲ့ပုဂ္ဂိုလ်တ ত্ত্ব ဝါလို့ထင်နေတဲ့ဒီသက္ကာယတိတိကိုသာလျင်နော်ဘယ်တက်နေအောင်ကြိုးစားရမယ်လို့မြတ်စွာဘုရားဟောတာဘာလို့အဲ့လိုဟောတာတော့သက္ကာယတိတိရှိနေရင်အချိန်မရွေးအပေလေးပုံကိုရောက်သွားနိုင်တယ်ဟုတ်တယ်မို့လားသက္ကာယတိတိမရှိဘူးဆိုရင်ပေလေးပုံကိုရောက်เสียကြောင်းမရှိဘူးနော်ဒါကြောင့်ဦးဇင်းတို့ပြည့်တဲ့ဘောင်းသူတို့ကောင်းတို့တော့အပေလေးပုံရဲ့ဒုက္ခကိုစဉ်းစားတိုင်းစဉ်းစားတိုင်းလည်းပဲတော့ဒီအပေတန်တရားနဲ့ငါနဲ့ဇေယျမပြတ်သေးပါလားဆိုတဲ့အတွေ့အလဲတစ်ခါတည်းကပ်ပြီးတော့ပါလာဖို့မလိုဘူးလားလိုတယ်နော်ဒါကြောင့်ဒီအပေပုံရဲ့ဆင်းရဲဒုက္ခကြီးမားပုံကိုနဲ့တော့ဇေယျမပြတ်သေးပုံကိုတွဲပြီးတော့စဉ်းစားပြီးတော့လည်းပဲကိုယ့်ရဲ့လုံလဝရိယကိုထပ်တန်စေရမယ်ဟုတ်လားဒီနေ့မှဦးဇင်းတို့တော့ကိုနဲ့ဇေယျမပြတ်သေးဘူးဆိုတဲ့အတွေ့ကတော့များသောအားဖြင့်အခြေခံအားဖြင့်ဒါကိုသိထားရင်နားလည်ထားမယ်ဆိုရင်တော့ဆင်းရဲတဲ့ဘဝတွေကိုမြင်တာနဲ့ကိုပဲအဲ့ဒီတံဝေကကရလာနိုင်တယ်ပေါ့အလွန်ဆင်းရဲတာကိုမြင်နေအော်ငါလည်းဒါမျိုးချင်းကြီးဖြစ်နိုင်တယ်ဆိုတဲ့အတွေ့ပေါ့ဒီနေ့မှဦးရှင်တို့ဒီဆင်းရဲတဲ့အာယုံပေါ့နော်ဆင်းရဲတဲ့ဘဝရဲ့အနေအထားကိုကိုသိရတယ်မြင်ရတယ်တွေ့ခွင့်ရတယ်ဆိုရင်ဒါကငါနဲ့ဟိုအချိန်မီငါဖြစ်နိုင်သေးတယ်ဆိုတဲ့အတွေ့ဆက်ပြီးတော့ဖြစ်ပြီးတော့ကောင်းမြတ်တဲ့စိတ်တွေအများကြီးဖြစ်မလာနိုင်ဘူးလားဖြစ်လာနိုင်တယ်ဒါကြောင့်အပေပုံရဲ့အကြောင်းကိုစဉ်းစားဆင်ခြင်တယ်ဆိုတဲ့ဥစ္စာကအဲ့ဒီလိုမျိုးနော်ငါဟာဒီအနေထားတွေနဲ့မကင်းကွာသေးပါလားဆိုတဲ့အတွေ့ကိုဆက်ပြီးတော့ဖြစ်ပေါ်စေဖို့အတွက်အပေပုံရဲ့ဒုက္ခကြီးပုံကိုစဉ်းစားဖို့လိုအပ်တယ်လို့ပြောတာဟုတ်လားဘုသူတ္တအနေနဲ့အပေဒုက္ခကကြီးလိုက်တာလို့စဉ်းစားပြီးတော့ကိုယ်နဲ့ဘာမှမပတ်သက်တဲ့အနေထားမျိုးကြီးနဲ့နေရက်သွားမယ်ဆိုရင်တော့ဒါကလိုရင်းသိပ်ပြီးတော့မရောက်ဘူးပေါ့ဟုတ်လားအပေပုံဟာဆင်းရဲတယ်လို့လည်းစဉ်းစားရမယ်ပြီးရင်ကိုယ်နဲ့ဒါလိုက်ပတ်သက်ဆက်ဆက်နေတယ်ငါအချိန်မေးရောက်တာနိုင်တယ်ဆိုတဲ့အတွေ့ပါဖြစ်ရွက်ဖို့မလိုဘူးလားလို့လေအဲ့တော့ဒီနေ့မှာဦးရှင်တို့နော်ဒီယောဂီတွေထဲမှာနော်လူငယ်လေးတွေလည်းတော်တော်ပါတယ်အဲ့တော့နည်းနည်းလေးဦးရှင်ကနော်ဒီအပေပုံရဲ့ဒုက္ခကိုမြင်ရလို့အထူးသဖြင့်နော်ပြိတ္တာဘဝရဲ့နော်ကြီးကျယ်တဲ့ဒုက္ခကိုမြင်ရလို့နော်ကြီးကျယ်တဲ့တန်ဝေကနဲ့နော်လုံလဝရိယထက်ထက်တန်တန်ကြိုးစားပြီးတော့နော်အထွတ်ထိပ်ရောက်သွားတဲ့ပုံကိုတယောက်ရဲ့အကြောင်းကိုနော်အကျဉ်းမြင်လေးပြောပြခြင်းသေးတယ်ဟုတ်လားနော်မြတ်စွာဘုရားလက်ထက်ကတန်ကိစ္စတာမဏေဆိုတာပေးသလိုကြားဦးတယ်နော်အဲ့ဒီတန်ကိစ္စတာမဏေကနောက်တော့နော်ယဟန္တာဖြစ်ပြီးတော့နော်အသက်ကြီးလာတဲ့အခါကျတော့နော်ယဟန်တော်ကြီးဖြစ်တယ်ပေါ့ဟုတ်လားအဲ့ဒီမှာသူ့မှာတပည့်တစ်ပါးရှိတယ်နော်အဲ့ဒီတပည့်ကနော်78 19နှစ်အရွယ်လောက်ပေါ့နော်ကိုရင်ကြီးအရွယ်ရောက်နေတယ်အဲ့ဒါကိုရင်ကြီးကလူထွက်ခြင်းလူထွက်ခြင်းတော့ရှင်တန်ကိစ္စကယဟန္တာအရှင်မြတ်အဘိညာဉ်လဲရတယ်အဲ့ဒါနဲ့ဒီကိုရင်ရဲ့အနေအထားကိုသူ့ရဲ့ဉာဏ်နဲ့စဉ်းစားဆင်ခြင်ကြည့်တဲ့အခါမှာနော်ကိုရင်ကဥပနိဒေယအကြောင်းတရားရှိတယ်အကြောင်းတရားဆိုတာကယန္တာဖြစ်နိုင်တဲ့အကြောင်းတရားရှိတယ်ကိုယ်ရင်မှာထုခဲ့တဲ့အကြောင်းတရားပါလာတာကိုမြင်တယ်ဒါကြောင့်မပျက်စီးစေခြင်းကိုအဲ့ဒါနဲ့မထေရမြတ်ကြီးကကိုယ်ရင်တလားလောက်နေပါဦးဒီရှင်ဖြစ်ယန်းဖြစ်ဆိုတာအလွန်ရနိုင်ခဲ့ပါတယ်လူထွက်တယ်ဆိုတာအချိန်မီထွက်လို့ရပါတယ်တလားလောက်တည်းတော့နေလိုက်ပါဦးလို့တားတားတော့ကိုယ်ရင်ကအရှင်မြတ်ရဲ့ပုံမှာကြည်ညိုတဲ့စိတ်ယုံသေးတဲ့စိတ်နဲ့မထွက်ဘူးအဲ့ဒါနဲ့တလားပြီတော့ထပ်ပြီးတော့သူကတောင်းမှမြန်တဲ့ရှင်ဖျားတလားရှိပါဖျားပြီးတော့ထွက်ပြရစီတော့ကိုရင်အဲ့လိုဆိုရင်15ရက်လောက်တော့နေပါဦးထပ်ပြီးတော့ချော့ပြန်တယ်မထေကြီးကသူ့ကိုတနာလို့နော်အသူအကြောင်းတွေကိုသိနေတာထပ်ပြီးတော့ချော့တော့15ရက်နေတော့နေတခါ15ရက်ပြည့်တဲ့အခါကျတော့ထပ်ပြီးတော့လျှောက်ပြန်တယ်ရှင်ဖျားတပြီးတော့ထွက်ပြရစီ15ရက်ပြည့်ပြီဖျားအေးအဲ့လိုဆိုရင်ကိုရင်နောက်ဆုံးအနေနဲ့9ရက်လောက်တော့နေပါဦးဟောတဝက်ချင်းလျှော့ချလာတာဟုတ်လား9ရက်လောက်နေပါအောင်ဆိုတော့ကိုရင်ကအဲ့နေပါမယ်ဆိုပြီးတော့9ရက်နေ
ကိုရင်ကလူကအတင်းထွက်ချင်နေတယ်ဘာလို့ထွက်ချင်တော့ဆိုတော့သူ့မှာလည်းအကြောင်းကရှိတယ်နော်သူနဲ့မောင်နှမဝန်းခွဲတော်တယ်သူ့ရဲ့အကြီးရဲ့သမီးဟုတ်လားအဲ့ဒီသမီးနဲ့ပေးစားမယ်ဆိုပြီးတော့အဲ့ဒီဒကမကြီးကသူ့သမီးနဲ့ပေးစားဖို့ကိုရင်ရဲ့အမေအဖေကိုလာပြီးတော့စေဆက်တယ်အဲ့ဒါကိုသူကကြားတော့အဲ့ဒီအမျိုးသမီးနဲ့လက်ထပ်ချင်လို့တော့သူကလူထွက်ချင်တာအဲ့ဒါကိုလည်းအရှင်မြတ်ကြီးကသိတယ်နော်အဲ့ဒီအကြောင်းတရားတွေကိုသိတယ်အဲ့ဒါသူ့ရဲ့အကြီးအေးနော်ဒီမိသားစုကသားနှစ်ယောက်သမီးတစ်ယောက်ရှိတယ်တဲ့အဲ့ဒါဒကာကြီးဒကမကြီးမိဘနှစ်ပါးရဲ့သားနှစ်ယောက်ရဲ့သမီးတစ်ယောက်ရဲ့ရှိအဲ့ဒါဖေးအမေဖြစ်တဲ့လူတွေကမိစ္ဆာဒိဋ္ဌိအယူရှိတဲ့ပုံကိုယ်တွေပေါ့ယတနာမြတ်သုံးပါးကိုကြည်ညိုတဲ့အနေထားမရှိဟုတ်လားဒါကြောင့်စိတ်နှလုံးလဲကြမ်းတမ်းတယ်အဲ့တော့သားသမီးတွေကလည်းအမေအဖေရဲ့အယူဝါဒအတိုင်းခက်ကြမ်းကြမ်းပဲနောက်တော့ပြောင်းလဲကဘယ်လိုဖြစ်လဲဆိုတော့အကြီးဆုံးသားကနမိကောင်းဆွေကောင်းတယောက်နဲ့ပေါင်းမိတယ်တကယ်ချင်းကောင်းရအဲ့ဒီတကယ်ချင်းကသမာဒိဋ္ဌိအယူဝါဒရှိတဲ့ပုံကိုယ်အဲ့ဒါနဲ့သူ့တကယ်ချင်းကိုရန်ခင်တဲ့အခါကျတော့တကယ်ချင်းကလာငါနဲ့ကြောက်လိုက်ခဲ့ခင်တော့လိုက်လိုက်သွားတာပေါ့လိုက်သွားတော့ဒီရှင်တန်ခိဆာတရားဟောတယ်အဲ့ဒီတငယ်ချင်းကလည်းရှင်တန်ခိဆာရဲ့တကားပေါ့ဟုတ်လားအဲ့ဒါနဲ့ဟိုကျတော့တရားစကားဘာညာပြောရင်းနဲ့နောက်တော့ယဟန်နေနဲ့ယင်းနီးပြီးတော့စိတ်နှလုံးနှုံးညံ့အဲ့ဒီမှာနောက်တော့အဲ့ဒီတငယ်ချင်းကမင်းကွာယဟန်နေအတွက်နော်တပားစားလောက်နေတိုင်းစွန့်မလူနိုင်ဘူးလားအာငါယဟန်နေကိုလှူတဲ့သဘောမရှိဘူးအဲ့လိုဆိုရင်ကွာမင်းငါအတွက်တော့နေတိုင်းထမင်းတက်တက်မကျွေးနိုင်ဘူးလားငါ့ကိုထမင်းတက်တက်မကျွေးနိုင်ဘူးအာမင်းတော့ကျွေးတာပေါ့တက်တက်မကဘူးငါကျွေးနိုင်ပါလေအဲ့လိုဆိုရင်ငါ့ကိုထမင်းတက်တက်မင်းကျွေးပါအေးကျွေးမယ်မင်းကိုဟုတ်ပြီအဲ့ဒါကိုငါရဟန်းတွေကိုလှူလိုက်မယ်အဲ့ဒါမင်းအလှလို့ထားလိုက်ဟောအဲ့လောက်ကောင်းတယ်နော်အဲ့လောက်ကောင်းတယ်နော်တငယ်ချင်းကောင်းဆိုတာဟုတ်လားမင်းအလှလို့ထားလိုက်ဟာအဲ့ကျတော့လေဟိုလူကကျင်းနဲ့သွားတာပေါ့အဲ့လိုနဲ့ तू ကနေတိုင်းရဟန်းတစ်ပါးကိုရှုံးကတ်တယ်အဲ့ဒီလိုနဲ့ပြောကြပါစို့ဒီမိတ်ကောင်းဆွေကောင်းရဲ့နော်အစွမ်းတတိကြောင့်တို့ကယဟန်တန်ဃာကိုကြည်ညိုပြီးတော့နောက်သမာဓိဋ္ဌိအယူဝါဒရှိလာတဲ့ကံကံအကျိုးတွေကိုယုံကြည်ပြီးတော့နှုံညံ့သိမ်မွေ့တဲ့အနေထားအဲ့ဒါနောက်တော့သူ့ရဲ့ညီရောသူ့ရဲ့ညီမလေးရောစောစောကကိုရင်နဲ့ပေးစားမယ်ဆိုတဲ့အမျိုးသမီးလေးပေါ့နော်အဲ့ဒီညီရောညီမရောဒီအကူကြီးကိုအကြောင်းပြုပြီးတော့သူတို့ကလည်းသာသနာတော်ကိုယုံကြည်သက်ဝင်တဲ့တရားတရားရှိတဲ့ယုံကြည်မှုရှိတဲ့ပုံကိုယ်တွေဖြစ်လာတယ်။ကျမ်းနေတာကဘယ်သူကျမ်းနေတုံးဆိုတော့အမေအဖေကျမ်းနေဟုတ်လားအမေအဖေကဘလို့စီယုံလို့မှမရဘူးသူတို့လှုပ်တာကိုလည်းသဘောမကျဟုတ်လားသာသမီတွေအဲ့ဒီလိုလှုပ်နေတာကိုလည်းသဘောမကျဒါကြောင့်အမြဲတမ်းယဟန်တန်ဃာတွေကိုတွေ့ရင်ဆဲတယ်စူးစူးအော့အော့အမြဲတမ်းလှုပ်တယ်သူတို့ငါသာသမီကိုဖျက်ဆီးနေတာလို့သူတို့အလို့ထင်တာကိုအဲ့တော့သူတို့မှာဒီယဟန်တန်ဃာနဲ့ပတ်သက်ပြီးတော့မဖြစ်တော့ဆိုတော့အကုသိုလ်ဖြစ်ရတယ်ဟုတ်လားအဲ့ဒီလိုနဲ့အခြေအနေကအဲ့လိုဖြစ်နေတာအဲ့ဒီအငယ်ဆုံးသမီးလေးနဲ့ဒီကိုရင်ကိုပေးစားမယ်ဆိုပြီးတော့ကိုရင်ရဲ့မေကတော့ကိုရင်ကိုအတွေးဆောင်ဖျားရောက်တဲ့အခါကျတော့ကိုရင်ကလည်းထွက်မလို့ဖြစ်အဲ့ဒါနဲ့ကိုရင်ကိုတားတာမထင်မြတ်ကြီးကအစတလတားတယ်နောက်15ရက်တားတယ်နောက်တစ်ပတ်တားတယ်အဲ့ဒီတစ်ပတ်တားထားတဲ့အချိန်မှာဘာဖြစ်တော့ဆိုတော့မိုးကြီးလေကြီးကြတယ်တဲ့အဲ့ဒီမိုးကြီးလေကြီးကြတော့ကိုရင်ခုနကတုန်းကနော်ကြိုက်နေတဲ့ကောင်းမလေးရဲ့အိမ်သူ့ရဲ့အကြီးအိမ်ဟာအကုန်လုံးပြိုကျသွားတယ်ပြိုကျတော့တဲ့ဖေမေရောတားနှစ်ယောက်ကသမီးတစ်ယောက်က5ယောက်စလုံးအဲ့ဒီမှာတခါတည်းဆုံးတယ်နော်ငါလောင်းပြိုင်ပေါ့တခါတည်းဆုံးတယ်ဟုတ်လားဆုံးသွားတဲ့အခါကျတော့နော်သားသမီး3ယောက်ကဘုံမဆိုးနှက်ဖြစ်တယ်တဲ့နော်ရှင်ရင်မြင်းရင်နော်ယထာရင်နေနေရတဲ့ချမ်းသာတဲ့နှက်မျိုးမှဖြစ်တယ်အဲ့ဒါအမေဖေကဘာဖြစ်တုံဆိုတော့ပေတဘုံသားပြိတ္တာတွေဖြစ်တယ်နော်ဓာန်ငုတ်တူလိုပဲတဲ့ဘေးကကြည့်ရင်တော့မဲမဲပဲမြင်ရတယ်နော်ဒါတွေကအလွန်စမ်းကြဲတဲ့လောကကြီးရဲ့နော်တတဝါတွေရဲ့ဘုံဘဝတွေရဲ့အနေအထားတွေကလည်းအလွန်စမ်းကြဲတယ်နော်မဲမဲကြီးပဲမြင်ရတယ်တဲ့အဲ့ဒါတည်တည်ချာချာကြည့်လို့ရှိရင်တော့အချင်းချင်းတူတလုံးနဲ့ခေါင်းကိုထုရတယ်လို့ပြောတယ်ထုပြီဆိုရင်အဲ့ဒီသွေးတွေပြည်တွေကြာလာပြီဆိုရင်စားကြတယ်တဲ့အဲ့ဒီသွေးတွေကိုဒါလည်းပဲအားရတယ်လို့မရှိဘူးအတင်းချင်းအတင်းထုနေကြတာပဲတဲ့ဒါကသူတို့ရဲ့စိတ်စေတနာနဲ့တန်တဲ့အကျိုးရလဒ်ကိုရတာပေါ့နော်ညူစုမှုဟုတ်လားညူစုမှုရဲ့အကျိုးပေးတာကိုခံရမကြည်နပ်ဘူးမကြည်နပ်ဘူးဆိုတဲ့စိတ်ကကြည်နပ်စရာတွေကိုရသည်မှာမဟုတ်ဘူးပေါ့ဒါကတော့အချင်းချင်းပြောတာပါဦးစင်ကဟုတ်လားအဲ့ပြိတံဖြစ်အဲ့ဒီအနေထားကိုမထေမြတ်ကြီးကသိနေပြီကိုရင်ကမသိဘူးနော်ဒီနော်သူယူမဲ့အမျိုးသမီးသေးသွားပြီဆိုတာတောင် तू ကမသိဘူးဟုတ်လားတအိမ်လုံးသေးသွားပြီအဲ့ဒီသတင်းသူသိမရောက်သေးဘူးအဲ့ဒါနဲ့ခုနှစ်ရက်ပြည့်ပြီဆိုတော့ကိုရင်ကရှင်ဘုရားတပည့်တော်ထွက်ပြရစီတော့ခုနှစ်ရက်ပြည့်ပါပြီဖေရဟုတ်လားအဲ့တော့ရှင်မြတ်ကြီးကကိုင်ကိုရင်ထွက်မယ်ဆိုရင်လည်းထွက်တာပေါ့နော်ရက်စီပြီဆိုတော့ထွက်တာပေါ့ဟုတ်တာပေါ့ကိုင်ဒါပေမဲ့ငါနဲ့လိုက်ခဲ့အောင်လားဆိုပြီးတော့နော်ဇီရီရဲ့အနောက်ဘက်ကလမ်းရှိတယ်အဲကြောင်းပြင်မဲ့ထွက်ပြီးတော့အဲ့ဒီလမ်းလာကလေးကလည်းတားနေတယ်လို့ပြောတယ်ညဟုတ်လား
Now, pay me, not a lien in ya, Lalietani. Eddie Chima, not did that meet the Moga, Chilare, Bomazun, not Dom Yoga, not saying ye, me ye, Nima Lake, Chit and Naga, Jetai ye, see you, see and go. And I'm a team ye to go down, going out, Eddie Nadu, me, ah, Lalita, Chisa. Not to go in, Lutwachin, I don't meet the Hola, Chisa, going on it, Thornita. No, Alon Sanji, the Logaji, no. I'm a young Mulu machine, hold on, Alon Sanjay, a logaji, Alon Jibian, a logaji, no? Say ye, me, ye, Jatayan, a toadita, when went off down there, oh, la later. How a logi, don't she did not come, meme, meme, and not come like that. Now, Eddie Nagonga, Alon Gi, the Dokane, a change in the car, 200 honey, like that. How a Rajido Dukto Chow Dore? Erane, Palem, the U, should be my Jana, Matia, she now should take them a chow hoop. Erane, Matimia Gi, and me, go ye, men to do, me, Rabazuri, little me, me, lo kind. I know going on meet it, meet or she and Neddy and Thoras or Mamido, Naga, Meme Nagong with me, Naru up, Zurido, meet. Meet Oma, Eddie, Ada, Nagonga, Jore, Mounyan, Doa, Chamu, Maya, Ujina, Doji, eh? No, she and Thora, and a Maya, not a good name on it, not Nima, eh? Do, Moody with a Popiano, not Lady Muji Jalo, ain't Bibi, they are. And at the Ruado, say, come along on in it. No simmane, Yungji Mune, a cheek can be room, Nimia de Loco, Lona and Edwajang, through the Kaune boy out. Not do out of Union and Satan at Dane, Julia Lago, Vajanita. Not the Kango, which I'm my boya, not sending yet the Nazia, let the Nazia, Lucio Yame, no. Elu Pio Piaro, going up, a long time we got Yantoi. Not do you measure them, you the Miga Babsinibro, Napsinibi. Lolo the Dumini Araba, a long sinere, Peta Logada. Oh, Dani Ajiga, a long Sanje lava. ဒီနေရာမှာပြည်တဲ့ဘုံတတော်အောင်တို့ကြားရယုံလောက်ဟုတ်လားစားတဲ့ဖတ်ရယုံလောက်ဆိုရင်ဘယ်တကယ်အရင်ကြီးပဲလင်းနေမှာတော့ဟုတ်လားအခုအရင်တို့လည်းပြောတာပြောနေရတာလက်တွေ့မျက်စီရင်းနဲ့မြင်ရမယ်ဆိုရင်တော့ဒါထက်အများကြီးပိုပြီးတော့လင်းနေနိုင်တာပေါ့ပြည်တဲ့လူလည်းခုကြားနေရပြီမလို့တကယ်လို့မျက်လက်တွေ့မျက်တွေ့ညမှာမြန်ဟုတ်လားအဲ့လိုမြင်မြန်တွေ့လိုက်မယ်ဆိုရင်ဘယ်လိုလုပ်မလဲဟောရိတ
တွေးတာနော်လက်တွေ့တွေ့တဲ့အခါကျတော့သူ့ရဲ့အတွေးတွေကအများကြီးလင်းနေမှုတော့ကြီးကျယ်မှုမရှိနိုင်ဘူးလားရှိနိုင်တယ်လူထွက်ခြင်းဆက်စီလုံးဝပျောက်သွားတယ်ဩသူပဲထိစဉ်းစားတော့ဒီအနေအထားဟာငါနဲ့လုံးဝပတ်သက်နေတယ်လို့သူစဉ်းစားတာနော်ဟုတ်တယ်မဟုတ်လားဒီအနေအထားကသူဘာမှသူနဲ့ပတ်သက်မှုမရှိဘူးဆိုရင်ဒါသူကိစ္စမဟုတ်ဘူးပေါ့အခုဘာဖြစ်တော့ဒါသူကိစ္စဖြစ်တယ်နော်မဖြစ်ဘူးလားဗျာစဉ်းစားတော့သူလည်းပဲအခြေအနေအရအဲ့ဒီလိုမျိုးဖြစ်မယ်ဆိုရင်ဖြစ်မသွားနိုင်ဘူးလားဖြစ်သွားနိုင်တယ်ဟောအဲ့ဒီအတွေးနဲ့သူ့ကိုယ်သူနော်ဒီအခြေအနေဆိုးတွေကငါလွတ်အောင်လုပ်ရမယ်ဆိုတဲ့အမြင်မှန်ကိုရတာဟုတ်လားအဲ့ဒါနဲ့ကိုရင်ကပြောတူတူပြောရပါစို့လူမထွက်ဖြစ်တော့ပဲနဲ့နောက်ယဟန်ဖြစ်ပြီးတော့နောက်ယဟန်နာဖြစ်တယ်လို့ဆိုပါတယ်အဲ့တော့ပြောချင်တာကနော်အပေပုံဒုက္ခဆိုတာတကယ်တွေ့ရပြီးကြုံရပြီးဆိုလို့ရှိရင်နော်အလွန်လေးနေတဲ့အတွေးတွေကိုဖြစ်စေလိမ့်မယ်ဆိုတာကိုပြောတာဒါကြောင့်ဒါကိုပိဋကပေါင်းတော်ကောင်းတို့ကခပ်ပော့ပော့သဘောမထားဘဲနဲ့အများကြီးလေးလေးနက်နက်စဉ်းစားဖို့မလိုဘူးလားလို့လည်းနော်ဆိုကြပါစို့အပေပုံတွေကဒါကမှမဟုတ်ဦးရှင်တို့လက်တွေ့သိနိုင်တာကဘယ်ပုံရှိတာလို့ပဋိစ္စံပုံပဲရှိတာနော်ဒါမှဒီငရဲပုံဆိုတာကတော့အမှားတော့လက်တွေ့ဒါလူသားတွေအနေနဲ့အလွန်လှမ်းဝေးတယ်ပေါ့။ဘီတာလောကသားတွေဆိုတာကြတော့လည်းပဲတချို့တကယ်ကိုခိုင်ခိုင်မာမာတွေ့ရတာပဲလေ။ဟုတ်တယ်မို့လား။နောက်ဦးရင်းဆိုငယ်ငယ်တုန်းကနော်ဘုံကြီးចောင်းသားဘဝတုန်းကအဲ့ဒီတော့ကိုရင်ဝဲကလေးနဲ့ပါပဲ။အဲ့ဒါဘုံဘုံတို့ចောင်းရဲ့ပြင်ဘက်မှာတန်းထမ်းမင်တွေဝိုင်းနေတာရှိတယ်။အဲ့ဒါဘုံကြီးကိုနင်းပေးရတယ်ညာတိုင်းနင်းပေးရတယ်။အဲ့ဒါပရေးယူရင်းနဲ့ဘုံကြီးကအောက်ကတခါလေးကိုကနင်းပေးနေသူကအိတ်ချင်းအိတ်နေတယ်။အဲ့ဒါကိုကအပေါ်ကနေတန်းကလေးကင်ပြီးတော့နင်းရတယ်အဲကြောင်ပြင်းမဲ့ကိုကြည်လိုက်လို့ရှင်တာစကားကွက်ကလေးတွေကနေပေါ့ထမင်းတွေကိုမြင်ရတယ်အဲ့ဒီထမင်းတွေရဟိုမှာရွာပေါ့ပုံပုံတို့ကြောင်နေရွာနေကနော်လေ50ကွက်လောက်ဝေးတယ်နော်လှန်တစ်ခေါက်လောက်ဝေးတယ်ပေါ့အဲ့ဒီထမင်းမောကနေပြီးတော့မီးလုံးကသွားနေတာနော်မြင်ရတာမီးလုံးကိုမြင်ရတာအင်းကတရေမီးဆိုတာလဲကြောက်ဦးတာပေါ့အဲ့တော့ဒါပါလဲကြည်အောက်မှာဘုန်းကြီးကလဲရှိနေတယ်ဆိုတော့မကြောက်ဘူးပေါ့အဲ့ဒီမီးလုံးကအဲ့ဒီထမင်းမောကနေလှည့်နေတယ်အဲ့ဒါဘုန်းကြီးဟိုမှာမီးလုံးကြီးပေါ့ဟုတ်လားတဘုံကြီးကထကြည့်တော့မရှိတော့ဒါလက်တွေ့ဦးဇင်းတို့မြင်ဘူးတဲ့အနေထားတော့ဒီလောက်ပဲပေါ့နော်အဲ့တသေးသေးရဲ့ခြောက်တာတွေတွေ့တာတွေဘာတွေတော့သိပ်ပြီးတော့မရှိပါတော့အသက်ကြီးလာလို့နော်ဦးဇင်းဖြစ်တော့ရွာเจ้าမှာနည်းနည်းထူးဆန်းတာတခုတွေ့ရတာတော့လည်းကြုံဘူးတယ်အဲ့ဒါကဘာလဲဆိုတော့
เนาะเจ้าเนี่ยอาชีพกันเล่ลั่นสิดิอะดิเล่ลั่นก็ยวนในกู้ပြီးတော့เล่တော့ကိုဖြတ်ပြီးတော့ตั้วတယ်เล่ลั่นအဲ့ဒါညာညင်းနေပြီဆယ်နှစ်ကြီးခွဲ17နှစ်လောက်ဆိုလို့ရှင်ဒီနွားလဲမောင်းလို့ခြူတန်လို့လို့ကမြေကြရတယ်ဒီနွားလဲကညာတိုင်းမြေမောင်းနေသလားဗောဒီအချိန်ကြီးကိုဆိုပြီးတော့အဲ့ဒါတနေ့တော့လာတာလာနဲ့ကိုရင်နေနဲ့ထွက်ပြီးတော့ကြည်ကြတယ်နွားလဲတကယ်ရှိသလားဆိုနွားလဲမတွေ့ရဘူ
ไล่တော့အဲ့အဲ့ဒီနာไล่တော့ဟိုနားရောက်တယ်လို့ဒီနားတော့ချူသန်းတော့ကြားရတယ်နွားလဲဟိုတော့မတွေ့ရဘူးလာတာလာနဲ့ไล่ကြဒါကတော့ဥရှင်တို့ရဲ့နော်ဗေဒလောကနဲ့ပတ်သက်တဲ့အတွေ့အကြုံအနည်းငယ်ပေါ့ဟုတ်လားတကယ်တကယ်ကတော့ဒီဥစ္စာကတကယ်ရှိနေတာပဲနော်ဒီအကြောင်းအရာတွေကနော်တွေ့တဲ့ကြုံတဲ့ပုံကိုယ်တွေအများကြီးရှိပါတယ်ဒီဥစ္စာကဟုတ်လားအဲ့တော့ပြောနေတာကနော်လောကကြီးဟာနော်အလွန်
ဟုတ်လားเนาะတရားနည်းနည်းရှိသွားပြီเนาะအဲ့တော့ဦးဇင်းတို့ပြောနေတာကဘာလဲအပေပုံဒုက္ခတွေကိုစဉ်းစားဆင်ခြင်ခြင်းအဖြစ်လည်းပဲမိမိတို့ရဲ့လုံလောက်ဝိရိယကိုမြင့်တင်နိုင်တယ်ဆိုတာလေးကိုအဓိကပြောနေတာအဲ့လိုစဉ်းစားတဲ့နေရာမှာအဓိကတော့ချက်ကဘာလဲငါဟာဒီအခြေအနေဆိုတွေကမလွတ်မြောက်သေးဘူးဆိုတဲ့အတွေ့အထိဆက်ပြီးတော့သွားဖို့မလိုဘူးလားလိုတယ်ဒါကတော့အခြေခံလေးတွေကိုဦးဇင်းတို့ပြောပြတော့ဟုတ်လားဒါကြောင့်ဦးဇင်းတို့လုံလဝရိယထက်တန်ခြင်းရဲ့အကြောင်းတရားဘယ်နှမျိုးလို့များ၁၁မျိုးเนาะဒါကိုဒီကနေ့ညမှတ်သားခဲ့ရတယ်အဲ့ဒီအကြောင်းတရားတွေ ਨੇ ပြည့်စုံမယ်ဆိုရင်ဆင်ခြင်ရမယ်ဆိုတဲ့အကြောင်းတရားကိုဆင်ခြင်မယ်ဆိုလို့ရှိရင်ဟုတ်လားဒါကမှတို့ဦးဇင်းတို့ရဲ့တန်တာမှာเนาะကောင်းမြတ်တဲ့အလုပ်တွေကိုစူးစမ်းလို့စိတ်လုံလဝရိယအများကြီးထက်တန်လာနိုင်မယ်ပေါ့เนาะဒါကြောင့်ဘေးသက်ပေါင်းသတော်ဘန်းတို့ဒီမိမိတို့ရဲ့လုံလဝရိယကိုเนาะဒီလိုအကြောင်းတရားတွေပြည့်စုံအောင်စူးစမ်းရင်းဖြင့်เนาะထက်တန်စီပြီးတော့ဒီဘဝဒီခန္ဓာရဲ့အကြောင်းကိုမှန်မှန်ကန်ကန်သိတဲ့ဉာဏ်ပညာကိုရအောင်เนาะတတိကိုအဦးထားပြီးတော့ဝိရိယထက်ထန်တန်နဲ့ကြိုးစားနိုင်ကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုပြီးတော့ဒီကနေ့ညပရိသတ်ပေါင်းသူတော်ကောင်းတို့ကြိုးစားအထောက်ထားကြရသောဒါနသီလသမာဓိပညာကုသိုလ်ကောင်းမှုအစွတ်စွတ်တို့ရဲ့အစွန်းတတ္တိကြောင့်ဘုရားတပည့်တော်တို့သည်မဉဏ်ပူဉဏ်မျက်နှိပ်ပံကိုလျင်မြန်ထုတ်ချောက်မျက်မှောက်ပြုပြရရှိကုန်သောဟုပတ္တနာအောင်စုပြုရကုန်ရာတည်း